အာလုံးပဲတော့ကျွန်တော်တို့နှုတ်ကပတ်တော်ကိုအာလုံးပဲအတူတူကလန်လန်ရအောင်ဓမ္မရာဆိုရင်ပရမစာအခန်းကြီး7ခွန်ငွေ38။ ready ဆိုရင်အာလုံးအတူတူဖတ်ရအောင်။ရှောလူဒီလေဓာဝိတ်ကိုမိမိအဝတ်နဲ့ဝစ်စည်သဖြင့်သူကြီးခေါင်းပေါ်မှာကြေးဝါခမောက်လုံးကိုတင်၍တန်ချက်အင်းကြီးကိုလည်းဝစ်စည်၏။ဓာဝိတ်ဒီဓာတော်ကိုအဝတ်ပေါ်မှာစီး၍တွာမီကိုအားထုတ်တော်လေ။ <th> လက်နဲ့များကိုမစုံစမ်းသေး။ တောဖြိဝေဒါဝိခာအီလက်နက်နဲ့ကျွန်တော်မတွားနိုင်ပါအီလက်နက်နဲ့ကျွန်တော်မတွားနိုင်ပါမစုံစမ်းပါသေးခူရှောလူအားလျှောက်၍ချွတ်ပြန်လေဤတပံမိမိတောင်ဝေးကိုကိုင်လျက်ချောသောကြောင်ငါးလုံးကိုကြောင်ထဲက၍၍တိုးထိန်တဇာဒီဟုသောလွယ်အိတ်၌ထဲ့ပြီးမှလောက်လွဲကိုလည်းကိုင်၍ဖီလတီလူရှိရာသို့ချင်းကက်လေဤဖီလတီလူဒီလည်းဒါဝိခ်ရှိရာသို့ချင်း၍ ទួ៎ជាមកដိုင်းល <laughs> ွားကိုសំដ ོས་ ទូលេទ ्वा ៎ឯដាវីយ៍ឯអីចឹងមកដាដាដាប្រធមラインមកដိုင်းលွား तमाम នេះហាប្រធមラインហាចាំមកថ្ងៃងាទៅពីហ្នឹងពូចွမ်းណាមកเนาะអើតិចមកបើលេសហ្នឹងដိုင်းលွားដိုင်းលွားបើនេះទូហ្នឹងទ ्वा ៎ឯទូឯអីចឹងមកអង្គ60ឆ្នាំមកហ្វីលីទីទូទីជីយីដាវីយ៍កូនញៀនတော့អខាដាវីយ៍កូនញៀនတော့អខាមតិແມ៎ញៀនពីយី သာဝိတ okay. no. uh, ်ုံမြင်တဲ့အခါအထင်သေးတယ်။သာဝိတ်ကိုထင်သေးတယ်။အကြောင်းမူကားသူသည်နုပြိုသောသူ၊သပင်းနီွဲ့မျက်နာຫຼှသောသူဖြစ်၏။သူကရုပ်လဲချောတယ်။ဝิญညာနဲ့ပဲပြည့်ဝတာမဟုတ်တော့ရုပ်လဲချောတယ်။အမြင်ဘူးရင် screen မှာတည်တည်ချာချာကြည့်ဆက်ပြီးတော့။ဟုတ်ကဲ့။เนาะ။အဲကျွန်တော်တို့ဗတ်ဆက်ဖြစ်လဲအငွေ53ပါ။အငွေ53ပါ။ Fidelity လူကအသင်ဒီတောင်ဝေးနဲ့ငါထံတို့လာရမြည်အကြောင်း။ငါဒီခွေးဖြစ်တော်ဟုမေးလျက် မီမီဖယားတို့ကိုတိုင်တယ်၍ဒါဝိဒ်ကိုချိန်သေးလည်ကြီးဘာလဲဘာလဲအဲ့မှာကာလာလေးတားထားမယ်မီမီဖယားတို့ကိုတိုင်တယ်၍လာပြီဒီမှာမဖြစ်လဲဆိုလို့ရှိရင်ဂေါလိယက်ကဒါဝိဒ်နဲ့ဖိုက်ခံဒီမှာသူဘာလုပ်တော့လဲဆိုတော့မီမီဖယားတို့ကိုဖယားတော်တပားမဟုတ်ဘူးဂေါလိယက်ကဒီတိုက်ပွဲကိုလက်လက်နဲ့လာတာမဟုတ်ဘူး goliath ကဒီတိုက်ပွဲကိုသူ့ရခွန်အားဗလာနေနဲ့ပဲလာတာမဟုတ်ဘူးဒီတိုက်ပွဲကို goliath လာတာဟာအနောက်က spiritual run ဝိညာဉ်နဲ့ပဲมาရှိတယ်ကောင်းကင်နဲ့ဖျားတွေပါတယ်ဒီတိုက်ပွဲကိုဒါ우သွားပြီးတော့ဒါဝိတ်ကိုရှောလူက goliath မြင်ပြီးတုန်ရီအောင်ကြောက်ရှောလူอ่ะရှောလူလည်းကြောက်တယ်သူတပည့်တွေလည်းကြောက်တချင်အဲ့ဒီရှောလူကဘိတ်တိတ်ရထားတယ်တချင်အဲ့ရှောလူကဝိညာဉ်တော်နဲ့ပြေးွားတာအဲ့ တချို့ခေါင်းဆောင်တွေဝิญဉ်တော်နဲ့အချိန်ကပြည့်သွားပြီမြဲနေဖျားနေအဆက်အသွယ်မလုပ်တဲ့အခါမှာကြောက်ရွံ့ခြင်းတွေอ่ะဘဝမှာနေရာယူလာတယ်သူရဲ့အနောက်မှာလိုက်တဲ့သူရဲ့မန်ပါတွေလည်းအလုံးဟာဝิญဉ်ကြီးရာမှာလေးလံသွားပြီ break through မရှိတော့ဒီအချိန်မှာ fresh annoying နဲ့ david ဒါဝိဒ်ကတော့ဒီနေရာကိုသူရောက်လာတဲ့အချိန်မှာ show လူကသူ့ idea ကဂေါလျက်ကလူထွားတယ် ဂေါလျက်ကလက်နက်တွေနဲ့ဟာဂေါလျက်ကကိုငါတို့တိုက်ဖို့အတွက်ငါတို့တက်မှမတိုက်ရဲဘူးဒါဝေးမင်းရောတိုက်ရဲတို့လားဒါဝေးကဘာဖြစ်လဲဆိုတော့အမျိုးမျိုးအင်တာဗျူးလုပ်တယ်တိုက်ဖို့အတွက်မင်းဖြစ်ပါမလားဒါပေမဲ့ဒါဝေးကတွိုင်းတွိုင်းနေဒီတိုက်ပွဲကိုဒါဝေးကကောင်းကောင်းသိတယ်အယေပြားလှီးချင်းကိုမခံတဲ့ဒီဖီလတီလူကတဲ့အဲ့ဒီကျွန်တော်တစ်ချိန်ကချခဲ့တဲ့ရှင်သေးတွေဝန်နေလို့မျိုးတကောင်းကောင်းဖြစ်ပါမယ်အစ်မေကဒီအယေပြားမလိဘူးဆိုတဲ့အစ်မေထာဝရဘရားကိုမသိတဲ့သူ ဟာဟောရက်ဖယားနဲ့ပတိုင်းញင်မရှိတဲ့သူအဲ့ဒီသူကသူ့မှာအချားဖယားတွေရှိတယ်သူ့မှာအချားလက်ဖယားတွေနဲ့ဗရင်းញင်ဖွက်ထားတာရှိတယ်အချားလက်ဖယားတွေရဲ့အဆီအမှန်တွေနဲ့ရေရီအရခြေပြီးတော့ပြုတ်စားပြီးတော့သူကဘာဖြစ်လဲဆိုတော့ဒီတိုင်ပွဲကိုသူလာလားအဲဒီမီမီရဲ့ဖယားဒိုးကိုတိုင်တဲပြီးတော့မလုပ်တော့လဲဒါဝိတ်ကိုချိန်သေးတယ်ဒါဝိတ်ကိုကတ်စ်လုထားတယ်တိုင်းကြီးကိုကတ်စ်လုထားတယ်အစ္စရေးနိုင်ငံကိုကတ်စ်လုထားတယ် ပါနေတယ်ဆိုတော့အနောက်မှာရှိတဲ့ဝိညာဉ်နယ်ပယ်ကမမြင်ရတဲ့ behind the cells မမြင်ရတဲ့နယ်ပယ်ကရန်သူအစစ်မြင်ရတဲ့ဂေါလိယက်ကရန်သူအစစ်မဟုတ်ဘူးအနောက်မှာဂေါလိယက်ပဒိငင်ဖွဲ့ထားတဲ့လက်ဖျားကရန်သူအစစ်ပဲဒါကြောင့်ဒါဝိဂေါလိယက်ကတတိရှိနေတာဒါဝိကဒါဝိကဒီဂေါလိယက်နဲ့တွေ့တဲ့အခါ show လူကလက်နဲ့တွေဖွတ်သွားဟိုင်းနေ တိုင်းลวารีป่าเรอ้าอวิเตียแลอเอาจิอวิเตียอส่งแลไอ้มาเลนเนตใหญเนฐานใหญเนเลนเนตใหญเนไปอดาวิกกะจรดิอะขุตั้วเมปวยอ่ะดิเลนเนตใหญเนตั้วบ่บ่หุอันดาวิกกะไม่เสดอางเงิน50เน4มาตะบางฟิเลติหลูกาลาแกติ้งแออตาโกโมกางกินญ่เนต้อตาเยโหลอ้างาไปหนีฮุดาวิกโกสุยเมนแออตาโก မင်းတော့တိတ်မယ်မင်းတော့တိတ်မယ်ဒီဖီလတီလူကဒီစကားလုံးတွေပြောနေတာအားလုံးကအသွေးသားနေပြောနေမှာဘာဘာလဲတိုင်တဲပြီးပြီလဲသူရကောင်းကင်နဲ့တည်နေတိုင်တဲပြီးပါပြီကောင်းကင်ရဲ့နတ်ဘုရားတွေရဲ့ပါဝါကြောင့်သူကဒီနိုင်ဒီဘွဲကိုသူနိုင်တယ်လို့စိတ်ချလည်တာဣတရီလာနိုင်ငံကိုငါတို့တိမ်းမယ်ဆိုပြီးတော့စိတ်ချလည်တာဒါဒီတိုက်ပွဲမှာဒါဝိတ်လူမျိုး တန်신သောဝိညာဉ <ellt on. S 4> ်တော်နဲ့ပြီးွားတဲ့သူတွေပေါ်ထွက်လာဖို့လို့ဒီတိုက်ပွဲရဲ့နောက်ကွယ်မှာတကယ်ရှိနေတာကကောင်းကင်နဲ့ဘုရားတွေဆိုတာကောင်းကောင်းသဘောပေါက်ပြီးတော့ spiritual run ကိုသဘောပေါက်ပြီးတိုက်ပွဲဝင်မဲ့သူတွေဟာပေါ်ထွက်လာဖို့တိတ်အခြေချတယ်။ယောက်ဒါဝိတ်ကကောင်းကောင်းကြားလိုက်တယ်သူဘုရားတွေနဲ့သူတိုက်တယ်ပြီးတော့ဒါဝိတ်ကိုချိန်ဆတယ်။သူတို့ချိန်ဆတဲ့စလုံးတွေသူတို့ဝန်းခံတဲ့စလုံးတွေအားလုံးဟာခင်ဗျားတို့ကောင်းကင်နဲ့နတ်တွေနဲ့သူတို့ ပါလုတ်ထားတာလဲဆိုတော့အခြေဆက်လုတ်ထားတာဒီနေ့ကာလမှာလဲသင်တို့အလုံးကိုမြင်စေခြင်း ਨੇ မြင်နေရတဲ့အပိုင်းကိုပဲအရန်အယုံစိုက်ရင်ဘဝမှာအားကုန်ပါလိမ့်မယ်အဲကြောင့်ဒါဝိတ်ကဘာလုတ်တော့လဲဆိုတော့အငယ်59မှာဒါဝိတ်ကလဲတင်ဒီဓာရေလှန်ရေဂီဒုံပါလျက်ငါထန်တို့လာဤငါကတော့တင်ဂျင်းပါတော့တင်ဂျင်းပါတော့ဆိုပါဘုရားရဲ့နာမကိုမစ်စောခါလဲမင်းဂျင်းပါတယ် ကောင်းကင်ဘုံကြီးအရှင်ထာဝရဘုရား၏နာမပါလျက်ငလာပြီဒါဝိဒ်ကမလုပ်နိုင်ဘူးလေဒါဝိဒ်က natural ကနေ supernatural ကိုသူရွှေ့ပြလိုက်ပြီ hallelujah အစကတည်းက natural မှာတိုက်ရမယ်တဲ့ဒါမဲ့ तू နောက်ဆုံးသဘောပေါက်သွားတယ် Goliath ကကောင်းကင်ရဲ့လက်တွေကိုတိုက်တယ်ပြီးတော့ကောင်းကင်ရဲ့လက်ရဲ့ power နဲ့သူကချိန်ဆရတာတကယ်လို့အားလုံးကကြောက်တာဒါကြောင့်သူတို့ကအဲ့ဒါနဲ့ cast လုပ်တာတိုင်းကြည့်လို့အဲ့ဒါနဲ့ Israel တွေကို cast လုပ်လိုက်တာ Então time ia အကုန်လုံးကြောက်ပြီးတော့ဝတ်သွားတယ်သူတို့ကြီးလိုက်ရင်သူတို့အင်အားကြီးတယ်လို့လောလောလက်လက်ေစုံတယ်လို့အဲ့ဒီတိုင်းပြည်ကအဲ့လိုဝတ်သွားတဲ့အချိန်မှာဒါဝိတ်ကအဲ့ဒီမြေပြင်ကိုရောက်တဲ့အခါမှာ natural ကနေ तू က supernatural ကို shift လုပ်လိုက်တယ်အဲ့ဒီတည်းနဲ့ကျွန်တော်က natural type ဘွဲကို supernatural ဆွဲယူလာဖို့လုပ်ပါတယ်အဲ့ဒီတဘာဝထဲမှာတိုက်ရမယ်တိုက်ပွဲကိုတဘာဝလွန်နဲ့တိုက်ပွဲတွေကိုခေါ်ယူလာဘာဖြစ်လို့လဲဆိုတော့သူတို့တကယ်တုံးနာတာ natural နဲ့မဟုတ်သူတို့ supernatural power ကိုသူတို့လဲယူတုံးနာတာအဲ့တော့ supernatural နဲ့ supernatural fight လာရ supernatural natural and finite အကေ a, ai, ai, o, ai, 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 methodology, methodology, ာင်ဝါလေးဘာဖြစ်လို့တော့ယူသုံးတာ natural mode supernatural နဲ့ယူသုံးတာဂေါလျက်ဆိုတာဘလို့မျိုးစားလဲဆိုရင်ဂေါလျက်ဆိုတာဟာဖျားတစ်ပိုင်းလူတစ်ပိုင်းပေါင်းထားတဲ့တော်ဝါမျိုးဖြစ်တယ်ဘာလို့ဖျားတစ်ပိုင်းလူတစ်ပိုင်းလို့ကျွန်တော်ပြောလဲဆိုရင် Greek mythology တို့ Egypt mythology တို့ကောင်းကင်တမန်တွေတို့တော့ဖျားလို့ခေါ်တယ်။သာတဲ့အင်းတမန်တွေလို့ အဲ့ဒီကောင်းကင်တမန်တွေနဲ့လူတွေเนี่ยဆက်ဆန်လိုက်တဲ့အခါမှာကလေးတွေထွက်လာတယ်။အဲ့ဒါတွေကဘယ်လိုလဲဂေါလျက်တို့လိုမျိုးလူတွေလူတပိုင်း၊ဖားတပိုင်း။ဥပမာဇုပတာတို့၊ဇုစ်တို့ပါတို့ဒါဂရိမက်သော်လော်ဂျီမှာရှိတယ်။မက်သော်လော်ဂျီရဲ့အကြောင်းတွေကိုကျွန်တော်တို့ know ဒီဒီဒီ history တွေကိုဖတ်တဲ့အခါမှာဒါတွေကကျွန်တော်တို့ကဒဏ္ဍာရီပုံပြင်လို့ပဲထင်နေပေမဲ့မဟုတ်ဘူးတော့တကယ် reality တွေ။ကျွန်တော်စမ်းစာမှာဒါတွေအားလုံး search လုပ်လို့ရတယ်။နာမည်တွေအတူတူပဲ။သူတို့ရှီမှာဇုပဆိုတဲ့နတ်ဘုရားရှီကျွန်တော်စမ်းစာမှာဇုတာဆိုတာရှီအတူတူပဲသူက။ဒါဘာလဲဆိုလို့ရှိရင်ဂေါလျက်ရဲ့အမ ဂောလျက်မိခင်ကရူတာရဲ့အမရူတာအမနာမည်ကိုအောရပလို့ခေါ်တယ်အောရပအောရပကဂောလျက်ရဲ့အမေဒါဝိတ်ကကြတော့ရူတာရဲ့မျိုးညစ်ပေါ့မျိုးညစ်လောက်ရှိတော့နည်းနည်းဝေးတာသူနှစ်ယောက်ကတိုက်ပွဲမှာပြန်ဆုံလာတားနှစ်ယောက်ကတိုက်ပွဲမှာပြန်ဆုံတယ်ဂောလျက်ဒါဆိုဒီဂောလျက်က တူဟာ human being မဟုတ်ဘူးလူအစ်စ်မဟုတ်ဘူး။တူဟာ spiritual နဲ့ related related ဖြစ်တယ်။ကောင်းကင်တမန်တွေနဲ့ဆက်နွယ်မှုရှိနေတယ်။အဲ့တော့ဒီတိုက်ပွဲကိုလာတဲ့အခါမှာကျွန်တော်တို့ကလူသဘာဝရဲ့တိုက်ပွဲပဲလို့ပဲခံယူထားရင်ကျွန်တော်တို့ဓာတ်ကိုအားကိုးရလိမ့်မယ်။လှံတွေကိုအားကိုးရလိမ့်မယ်။လက်နက်တွေကိုအကုန်အားကိုးရလိမ့်မယ်။ဒါပေမဲ့ဒီတိုက်ပွဲမှာဓာဝိတ်ကတူရအောင်မသူ့ဖျားကိုတိုက်တယ်ပြီးငါတို့ကိုချိန်ဆရင် ဒီတိုက်ပွဲကငါလက်လက်နဲ့တိုက်လို့မရတော့သူအဓိကငါတို့ကိုတိုက်ထားတာဟာသူ့ဖျားကိုတိုက်တယ်ပြီးတိုက်တာအဲ့တော့ငါလဲဘာနဲ့တိုက်ရမှာလဲဆိုတော့ main chain ပါတယ်ထာဝရဖျားရဲ့နာမနဲ့ငါလာတယ်ဘာဖြစ်လို့လဲ his name is above every name every initial bound to his name hallelujah သူ့ရဲ့နာမကိုနာမတကကကတွထောက်ရမယ်ကျွန်တော်တို့အခုယူသုံးတဲ့နာမယေရှုခရစ်တော်ရဲ့နာမဒီနာမကိုအားလုံးအားလုံးကတွထောက်ရ အလုံးကဒူးထောက်အောင်ဖြစ်တဲ့။ဒီနာမလို့ကြေညာလိုက်တာနဲ့အလုံးကပြပြွတ်သွားပြီ။ဟာလေလုယ။ယေရှုခရစ်တော်ရဲ့နာမကိုကြားတာနဲ့အကုန်လုံးကပြပြွတ်သွားတယ်။အဲ့ကြောင့်တင်အားလေခိုးချင်းတက်ချင်းဖြက်စည်းချင်းတွေတင်တစ်ခါကျတင့်ပဝန်းချင်းသစ်ဘေးနာမမြင်တဲ့ခါ။ဒါယေရှုရဲ့နာမနဲ့ငါကြေညာတယ်။ဘာလို့လဲ။အဲ့ဒီယေရှုနာမကိုခိုးချင်းနဲ့တက်ချင်းနဲ့ဖြက်စည်းချင်းနဲ့လက်ဆိုးတွေအလုံးကပြပြွတ်ရတယ်။အဲ့တော့ကျွန်တော်ကယေရှုခရစ်တော်ရဲ့နာမရဲ့အစွမ်းတခုကောင်းကောင်းသိရမယ်။ဒါဝိဒ်ကငါသော်ရဗျားရဲ့နာမနဲ့ငါလာတယ်။ နော်ဒီမှာကျွန်တော်ဒီနေ့မှာဒါကြောင့်ကျွန်တော်တို့ဟာမမြင်ရတဲ့နေဘေရဲ့တိုက်ပွဲကိုနားမလည်တဲ့ခါမှာခါလေးကြာရင်စုတောင်းခြင်းမှာအချိန်ပေးမပေးချင်ကြဘူး။ဝိညာဉ်တိုက်ပွဲ spiritual warfare ကိုလည်းကျွန်တော်ကအချိန်မပေးချင်ကြဘူး။နော်ဒါကြောင့်အားလုံးကိုဒီနေ့မှာမမြင်ရတဲ့နေဘေမှာဘလောက်တောင်မှရန်သူဟာအ திகᱟ အပြုတ်နေလေဆိုတော့သိစေချင်တယ်။ကျမ်းစာလေးတစ်ပတ်အားလုံးကြည့်ရအောင်။မလခိအခန်းကြီး၄ခန်းငယ်9နဲ့10 ပထမအပိုင်ကဗာလဲဘေးဒန်ကြီးခုနှစ်နှစ်ကပထမအပိုင်ကဘေးဒန်ကြီးလို့ပဲခေါ်တယ်ဒါပေမဲ့နောက်တပိုင်းကိုကြာတော့ကြီးစွာသောဆင်းရဲဒုက္ခလို့ခေါ်တယ်ဘေးဒန်ကြီးကခုနှစ်နှစ်ရှိတဲ့သုံးနှစ်ခွဲသုံးနှစ်ခွဲနှစ်ပိုင်းကြီးအေလိယားကဘေးချိန်မှာပြန်လာမှာလဲဆိုရင်ဘေးဒန်ကြီးခုနှစ်နှစ်ရဲ့နောက်ဆုံးကြောက်မက်ဖွယ်သောနေ့မတိုင်မီမှာလာမှာပထမသုံးနှစ်ခွဲမှာသူလာမှာယေရုရှလင်မှာဗိမာန်တော်ပြန်စောက်တဲ့အချိန်ကြီးမှာသူပေါ်လာမှာသူရှိနေမှာပရိုဖက်အေလိယားကိုပြန်လှည့်ပြီဗျာ ဂျူးတွေကတော့ဘလို့ခေါ်လဲဆိုတော့တက်သိကံနှစ်ပါးလို့ခေါ်တယ်။သူနဲ့နောက်တကြောင်နဲ့။သူပြန်လာလိုက်။အဲ့ဒီအီလီယာကိုဘာစီနော့။အဲ့တော့အီလီယာတည့်ရပြန်လာမယ်။ဒါမှမေးတယ်အိမ်မှာပြန်လာမယ်။အဲ့တည့်ရလေးကြာတော့ရှင်လုကာအခန်းကြီး၁တ။အားလုံးကြည့်အောင်ရှင်လုကာအခန်းကြီး၁တ။အခန်းငယ်၁၃မှာရှင်လုကာတည့်ငယ်၁၃မှာ။တောင်းရင်တမန်ကလည်းဇာခရစ်ကြောက်ရွံ့ခြင်းမရှိနဲ့။ သင်ပြုသောပထနာကိုနာဂန်တော်မူပြီးသင်ခင်ဗျ80%တိတားရောက်เจ้า varphi မြင်နေပြီထိုသားကိုယောဟန်အမည်ပြစ်မဲ့ရအောင်ဒါမှယောဟန်ဗတ္တိဇံဆရာယောဟန်အငယ်၁၄မှာသင်သည်ဝမ်းသာွှင်မြူးခြင်းရှိတယ်မယ်သူလာရင်ဘာဖြစ်တော့မလဲဝမ်းမြောက်ဝဘသူလာရင်လည်းအားလုံးပြောကြရအောင်ယောဟန်လာရင်ဝမ်းမြောက်ဝအဲ့ဒီယောဟန်ကလည်းထိုသားကို varphi မြင်တော့ကြောင်းလူအပေါင်းတို့လည်းဝမ်းမြောက်ဝအဲဆိုလူတွေအားလုံးဝမ်းမြောက်စင်မှာဘသူလဲယောဟန် အဲ့ဒီယောဟန်ကဘာတူလဲအငဲဆန်းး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  မာလခိပြောတဲ့ပရောဖက်ပြူချက်အဘနဲ့တားတို့ကိုအတင်းအတင်းဖြစ်စေခြင်းက၎င်းငင်းဆန်သောသူတို့ကိုတူရောခေါင်းတို့ဤတတိပညာလန်းတို့ပြောင်းလဲစေသောအဖြစ်ธารရဖျာအဖို့လုံးကပြင်ဆင်သောလူမျိုးဖြစ်စေခြင်းက၎င်းသူသည်ဒီနေရာလေးကိုကာလာလေးတားထားပါအေလီယာဤစိတ်ဝိညာဉ်တကိုးနှင့်ပြည့်စုံလေ။လာပြီ။အေလီယာဤစိတ်ဝိညာဉ်တကိုး Spirit and power Spirit and power ပြည့်စုံလေ။ဖျားသခင်ရှေ့တော်၌ သွားနိုင်ပြီခုကောင်းခင်တမန်ပြောဆိုရည်အဲ့တော့အေလိယျာတော့ပြန်မလာသေးဘူး။ဒါပေမဲ့အေလိယျာရဲ့ဝိညာဉ်ပဲပြန်လာအောင်မှာ။အေလိယျာရဲ့စိတ်ဝိညာဉ်နဲ့တကောပြန်ရောက်လာတဲ့ตาလဲပေါ်တယ်လူတွေအားလုံးကြောက်သွားလိမ့်မယ်လေ။အဲ့ဒါတော့အေလိယျာမဟုတ်သေးဘူးနော်။ယေရှုလည်းမဟုတ်သေးဘူး။အေလိယျာလည်းမဟုတ်သေးဘူး။သူကအေလိယျာရဲ့ spirit ပဲရှိသေးတယ်။သူလာရင်တော့မှအဲ့တကောကလုံးပေါ်ရမှာလေ။ அது ஏலியாய விgnிய ရဲ့လာတဲ့အခြေ인가ဘေးအခြေနဲ့ဆိုတော့ तू ကဒီဘတ်တီဇန်ဆရာယောဟန်ကယေရှုခရစ်တော်မကြွားခင်အရင်ကြွားတယ် तू ကယေရှုတဲ့6လကြည်တယ်။အမှုတော်ဆောင်တော့လည်းခစ်တူတယ်။ယေရှုအမှုတော်ဆောင်တဲ့ခစ်မှာ तू ကမတိုင်ခင်လေးမှနေဆောပြီးအမှုတော်ဆောင်လာ။ယောဟန်က तू ကယေရှုလာမဲ့လံကိုလမ်းခင်းတဲ့ကြိုတင်ပြစတဲ့ เอลียาเยวิญญเน่ပြยาะတဲ့သူတွေပေါ်လာပြီဆိုရင်အတိတိလိုက်တော့အဲ့ဒါဘာလဲယေရှုပြန်လာတော့အဲဆိုယေရှုကသူ့မလာခင်ရှေ့ပြေမှုတစ်ခုလွတ်လဲဆိုတော့เอลียရဲ့ spirit เนี่ยပြยาะတယ်เอลียအစစ်မဟုတ်သေးဘူးနော်เอลีย spirit ဒါကြောင့်ခုနကมาลาคิจารย์มาပြောတယ်เอลียကတကယ်เอลียပြန်လာမှာအဲ့ဒါဘေးအချင်းပါလေဘေးရန်ကြီးคนနှစ်နဲ့မှာလား ဒါမဲ့အခုကဘေးနဲ့ကြီးခုနှစ်နှစ်ရောက်တော့အဝေးကြီးလို့သေးတယ်ယေရှုပထမအချိန်ကြွားလာတဲ့ကအေလိယရဲ့ဝိညာဉ်ကအရင်ကြွားလာရှည်ပြေးအဲဒါဆိုအေလိယအတောင်ဝင်ဒီယေရှုမလာခဲ့သူအဲအရင်လာတယ်အခုဒီမှာဘုသူ့တွေ့ရလဲဆိုတော့ဘတ်တီဇန်ဆရာယောဟန်အဲမှာအေလိယရဲ့အစိတ်ဝိညာဉ်ကိုတွေ့ရတယ်အဲဒါဆိုအေလိယစိတ်ဝိညာဉ်ရဲ့အတိပဲကဘာလဲဆိုရင် spirit of elijah ဆိုတဲ့အတိတ်ပဲပါတယ်ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီးနှစ်ခုကြည့်ပြပါဓမ္မရာဆိုစတုဒ္ဒဆောင်အခန်းကြီးနှစ်အခန်းငယ်၉မှာမြင့်တဖတ်တို့ရောက်တော့အဲလိယားကတင်နေတာမကွာမီငါနိုင်တဇုံတစ်ခုတော့စုကိုဒေါင်းလုဘူးအဲလိရှယ်အာဆိုရင်အင်ဒီရှယ်ကိုရောဝိညာဉ်နှစ်ဆအဖို့ကိုကျွန်ုပ်အပေါ်မှာရှိပါစေတော့ဟုဒေါင်းလုဒါဟုပဲလို့ခေါ်လဲအဲလိယားရဲ့ဝိညာဉ် အဲလိယာရဲ့ဝိညာဉ်သူ့ဘယ်နှဆလိုချင်တာလဲကျွန်တော်အပေါ်မှာနှစ်ဆပေးပါ Spirit of Elijah အဲနဲ့အဲလိယာကမင်းငါနဲ့ကြွာတော်ညင်ရမယ်လို့ပြောတော့အဲလိယာ ਨੇ အဲလိရှေလမ်းနဲ့ခွဲရောအဲလိယာကသူ့ရဲ့ဝိညာဉ်ပေးပါဆိုတော့ဘာလို့ပေးခဲ့လဲသူ့ရဲ့ဝတ်လုံကိုပြချပေးခဲ့တယ်အခန်းငယ်7နှစ်မှာ sorry 7 3မှာ7 3မှာအောက်တိုကြတော့အဲလိယာဝတ်လုံကိုကောက်ယူပြန်လေဣ ခိုင်းရဲ့သုံးပါယော်ဒန်မြစ်နားမှာရိုက်၍ရေကိုဝှလုံနဲ့ຍ ਾਇ လိုက်အေလိယ၉ွယ်တော့ပရောဖက်တင်ထาวရဖျားသည်အဘယ်မှာရှိတော်မူသနည်းဟုတဖန်ຍိုက်တော့ခါရည်သည်တဖတ်တစ်ချက်꽜သည်ဖြစ်အီနီရှဲသည်ကူးသွားသည်အေလိယရဲ့ဝိညာဉ်ကိုနှစ်ဆပေးပါဆိုတော့အေလိယကဘာပေးခဲ့လဲဝှလုံပေးခဲ့တယ်အတိပရစပိရစ်အော့ဖ်အီလိုက်ယာအေလိယရဲ့စိတ်ဝိညာဉ်ဆိုတာဘာပြောချင်တာလဲအေလိယရဲ့ဝှလုံအာမင် အေးလိယရဲ့စိတ်ဝိညာဉ်ဆိုတာအိန္ဒိယဘာပေးခဲ့လဲသူ့ရဲ့ဝတ်လုံပေးခဲ့အရိဗျာဘာလဲအေးလိယရဲ့အပေါ်ပါအလုလုတဲ့ဗိတ်သိကျင်းအေးလိယရဲ့အပေါ်မှာအလုလုတဲ့ဖျားရဲ့တကောတော်အဲ့ဒီဝတ်လုံကိုပေးခဲ့လိုက်တယ်အဲ့ဒီအခါမှာဒါကြောင့်ဒီမှာနားလေရတော့ဟဲ့ဘာလဲအေးလိယကတော့မရှိတော့ဘူးဒါပေမဲ့အေးလိယဝတ်လုံကတော့ကျန်ခဲ့တယ်တည်တဲ့သူတွေပြန်ရှင်းတဲ့နမိတ်လက္ခဏာတွေဖြစ်တဲ့ ရှင်အေလီယာကတော့ကောင်းခင်ပါဒါပေမဲ့အေလီယာရဲ့ဘိသိက်ခြင်းကတော့မျိုးကြီးမှာကျခဲ့ပြီအခုမှပြန်လာမှာမဟုတ်ဘူးအေလီယာအစ်စ်ကတော့ဘေးတန်ကြီးမှာလာလိမ့်မယ်ဒါပေမဲ့အေလီယာရဲ့မန်တာလကမျိုးကြီးမှာကျသွားပြီဒီမှာရှိညီကောင်တော်မတွေကကောက်ဖို့ပဲလိုတော့ဒီနောက်ဆုံးသောကာလမှာအေလီယာဝတ်လုံကိုကောက်ယူပြီးအိမ်ပြန်ချင်တဲ့သူတွေအများကြီးပေါ်လာတယ် एलीया ရဲ့ဝစ်လုံးကိုကောက်ယူပြီးတော့ဖုရားရဲ့နိုင်ငံတော်ထဲမှာစက်ကမဲ့သူတွေအများကြီးလိုပတ်တယ်။အဲဒါဆိုအေလီယာရဲ့ဝစ်လုံးကပါလေ။အေလီယာကဘလို့လူလေ။ဘာလောက်တဲ့သူလေ။ဒီအချောင်းရအောင်ကျွန်တော်ကြိမယ်။ပြီးရင်ဒီကိုပြန်လာမယ်။ပြီးရင်ဒီကိုပြန်။ဘလို့ကောက်ယူအောင်လေကျွန်တော်တင်ပေးမယ်ခဏနေကြာ။အဲမဲ့ဒီကိုပြန်လာမယ်။အခုလောလောဆဲအေလီယာဘာလောက်တဲ့သူလဲကိုကျွန်တော်ပြမယ်။ဓမ္မရာဆောဆောရှင်ရဂုတ်။အခုတော့ဓမ္မရာဆိုရင်နေဟောလာများလို့လို့။ရှင်ရဂုတ်အခန်းကြီး၅မှာအခန်းငယ်6စက္ကန့် အေလိယားဒီငါတို့ကဲတော့လောကံတရား၌ကျင်လေတော်သူဖြစ်တော်လေမိုးမယွာမြီအကျောင်းအထုတစ်ဖြစ်ဆူတောင်းတော့အခါအလုံးဆူတောင်းတော့အခါကာလာလီတာနာပါဆူတောင်းတော့အေလိယားဗာပဲတဲ့ငါတို့ကဲတော့လောကံတရားမှာကျင်လေတဲ့သူပဲအေလိယားငါတို့လို့ပဲဖြားတက်တည်နာတက်တည်လက်ငါတို့လို့ပဲစိတ်တက်ကြွတက်တည်ရေစပီလာလိုက်တက်မဲ့ပြောတော့ကြောက်ပြီးပြေး အေးဒီလန်တောကလျောက်ကိုတော့တေးကျင်နေတေးကျင်တကယ်တော့မပြေးရဟိုမာတွေကနေရဟိုမာရေးပြီလာအပြက်ရှဲမှာသူတော့တေးကျင်နေပြောပြီးပြေးလာဘာဖြစ်ခဲ့လဲအီလီယာတွေကြောက်တက်တယ်အီလီယာလန်တက်တယ်လော်ဂရန်တရားမှာကျင်လေတဲ့လူသားတယောက်ပဲဝမ်းနေတက်တယ်ငိုတက်တယ်စိတ်ညက်တက်တယ်အမအီလီယာကမဘလောက်တက်သူလည်းအထူးသဖြင့်ဆူတောင်းတော်သူမိုးမယွာမြည်အကြောင်းသူဆူတောင်းတော်ခါဆူတောင်းနေသူအီလီယာရဲ့ဝိညာဉ်နဲ့ပြေးသွားခြင်းလက္ခဏာဆူတောင်းခြင်းပဲ ဆွတောင်းတဲ့သူ3.6လတ်ပတ်လို့မိုးမရွာပဲနေ í တချို့อ่ะလေအီလီယာကသာဝရပြမိန်တော်မူတဲ့အတိုင်းပဲ3.6လတ်ပတ်လို့မိုးမရွာနေလို့အိအမိန့်ကိုပဲတချို့ကကြားတယ်အိအမိန့်ရဲ့အနောက်မှာသူဆွတောင်းတာဘယ်သူမှမသိဘူးတချို့ကအီလီယာကိုမိုက်တယ်တခွန်းနဲ့ပြောလိုက်တော့မိုးမရွာတော့ဘယ်ကတခွန်းနဲ့ရမှာလဲဟိုမှာဘာလို့လဲအထူးသဖြင့်ဆွတောင်းတော့အခါဆွတောင်းတဲ့အခါဟိုမှာမရေတော့ဒီမှာပဲပြန်ရည်တာအဲ့တော့အီလီယာကမိုးမရွာဖို့တခရင်တော့အကြီးကျယ်ဆွတောင်းခဲ့ရတာ မိုးရွာမှာပဲအကြီးအကျယ်တောင်းတာမရွာဖို့တော့ငါလည်းသူအကြီးအကျယ်တောင်းခေရဩအီလီယာရဲ့ဖျားသခင်ပေးတဲ့တကူဟာဆုတောင်းခြင်း။၃နာရီနဲ့၆နာရီလောက်ပဲလို့မိုးမရွာပဲနေအငဲ၁၈တပံဆုတောင်းတော့အခါမိုးကောင်းရင်ဒီမိုးရွာစီြေကြီးကြီးဒီလေမိမိအသီးကိုပြီးလေအာအီလီယာပြန်ဆုတောင်းတဲ့အခါမှာနိုင်ငံစီးပွားရေးပြန်တိုးတက်လာတယ်။အဲအီလီယာကောင်းကင်ကိုပိတ်ရတဲ့အခွင့်နဲ့ဖွင့်ရတဲ့အခွင့်ဘုရားကသူ့ကိုပေးလိုက်တယ်ဘာလို့လဲအဲ့လားဆုတောင်းတော့သူ a spirit of elijah ဆိုတာဟာဘုရားကြောင့်တတ်တဲ့သူပဲမဟုတ်ဘူးလှုပ်ခပတ်တော်ဖတ်တဲ့သူပဲမဟုတ်ဘူး man of freak တကယ်ကိုစုတောင်းခြင်းမှာအချိန်ပေးတဲ့သူ intercessor spiritual warfare ဝင်တဲ့သူတိုင်းကြီးကကိုစားပြုတဲ့သူဘုရားသခင်နောက်ဆုံးသောကာလမှာယေရှုမှကြွခင်မှာ intercessor spirit of intercessor ကိုစားပြုတဲ့သူတွေဝိညာဉ်တိုက်ပွဲဝင်တဲ့သူတွေရဲ့ spirit ကိုဘုရားပြန်နှုတ်ချလာယေရှုခရစ်တော်က လောကအတိုင်းမတက်ခင်ပါပရောဖက်နှစ်ယောက်လေယေရှု啊 private meeting တံခါးပိတ်အစည်းအဝေးပေါ့နော်။ဘာလို့တံခါးပိတ်လဲဆိုတော့တပည့်တော်သုံးယောက်တော့မှအိတ်ငိုက်သွားတာ။ဘလို့တော့တံခါးပိတ်ထားလဲမသိအကြာကြီးပိတ်ထားတာ။တပည့်တော်သုံးယောက်စောင့်ရင်းစောင့်ရင်းနဲ့အိတ်ပြောသွားတာ။ဘလို့လဲတံခါးကြီးပိတ်ပြီးအစည်းအဝေးလုပ်တာ။နနေများသွားယေရှုရဲ့အေလိယရဲ့မောရှေရဲ့နနေကြာသွားတော့တပည့်တော်သုံးယောက်တော့မှအိတ်ပြောသွား။အဲ့ဒါနဲ့သူအိတ်ပြောလဲဒီအစည်းအဝေးလုပ် အဲ့နောက်ဆုံးလက်ကြဟိုကဘာလုံးလဲသလိုရှင်ဒီဒီပြည့်တော့၃ယောက်ကတော့ယုတ်တည့်ရက်ဘလက်ဘီနိုးလာတဲ့အချိန်မှာယေရှုကလူ၂ယောက်နဲ့ပရောဖက်၂ယောက်နဲ့အစီးဝေးထားရဲ့အဲ့ဒီအစီးအဝေးကအေလိယရေမောရှီနှစ်ယောက်စလုံးကိုကျွန်တော်တို့လေ့လာတဲ့အခါမှာအေလိယကအမှတ်ထားပါဘာလပရောဖက်တီနဲ့ဝိညာဉ်တိုက်ပွဲလုပ်တယ်သူဘာလပရောဖက်တီစာရန်ရဲ့ကိုယ်စားလှယ်ဖြစ်တယ်ဘာလပရောဖက်တီနဲ့တိုက်ပွဲဝင်ရဲ့တူ ကာမီလာတောင်မှာအဲ့ဒီ profit တွေကိုစိန်ခေါ်ပြလိုက်တာမိစ္ဆာ profit တွေစာတန်ရဲ့ကိုယ်စားလှယ်တွေကောင်းကင်ကမိချပြီးတော့ဘုရားကတို့ကိုယ်စားလှယ်ပြီးအပြည့်ရှင်းပြလိုက်တယ်မောရှိကြတော့ဘသူလဲမောရှိကြတော့ဖာရောဘုရင်ရဲ့အနောက်မှာရှိတယ်ဝိဇ္ဇာဆရာတွေနဲ့တိုက်ပွဲဝင်ခဲ့တယ်မောရှိလောက်တဲ့နမိတ်လက္ခဏာတွေအခုသေတုံးအဲ့ profit တွေ ਨੇ ပြိုင်ရအောင်ကျတော့မောရှိ ਨੇ အလီယာဆိုတာဘသူတွေလဲ spiritual warfare ခေါင်းဆောင် ဝိညာဉ်တိုက်ပွဲတွေမှာမတည့်ရက်ခဲ့တဲ့လူတွေအေလိယားနဲ့မောရှိ။ကျော်ယေရှုကသူ့ရဲ့အဓိကအစည်းအဝေးကိုအခြားလူနဲ့မလုပ်ဘူး။ကိုဇာပြူစုတောင်းတဲ့ဝိညာဉ်တိုက်ပွဲခေါင်းဆောင်တွေမောရှိကကိုဇာပြူစုတောင်းတဲ့ဣသရေလနိုင်ငံကိုဖြတ်စည်းကြတယ်မှာဖျားရှင်မှာမတည့်ရက်ပြီးကိုဇာပြူဝေးတယ်။အေလိယားကလည်းဖျားရှင်မှာကိုဇာပြူပြီးမတည့်ရက်ပြီးတယ်။ဘုရားသခင်ကဘယ်သူတွေကို private အစည်းအဝေးခေါ်လဲ။ဘယ်သူတွေနဲ့အဓိကတွေ့ကြလဲ။ ကုကုလောက်မယ်ဆိုရင်တော့မောရှိအေလီယောအရင်ဆွေးလို့ရတယ်ရေရှုကဟာလေလုယ။ခမဲတော်ပဲဆွေးလို့ရမှာဟုတ်ဓမ္မဟောင်းကခမဲတော်ကမောရှိနဲ့အရင်ညိရတာငါဖြက်စီးတော့မောရှိကကိုတော့ဖြက်စီးမယ်ဆိုရင်နောက်နှရရဟာဖယားကမောရှိကိုညိရ။အဲဆိုမောရှိကကိုစလေအဲ့ဒီလိုမျိုးဂျာဂန်စွတောင်းသူတွေဂျာဂန်နိုင်ငံတော့ကိုစားပြုတဲ့သူတွေစပရစ်ချဝေဖဲဝင်တဲ့သူတွေမိစ္ဆာပရိုဖက်တွေနဲ့တိုက်ခဲ့တဲ့သူတွေဒီကောင်းဆောင်တွေကိုယေရှုက봐လို့လဲမီတင်လာတွေ့တယ်။အစီဝေးလာတွေ့တယ်။ ဒီကောင်းဆောင်တွေကိုလေဒီပုပ်ကိုတွေကပေတရုကအိတ်ငိုက်ပြီးတော့လက်မီနှိုးလာတော့ယုတ်တည်းလက်မီနှိုးလာတော့အေလိယားနဲ့မောရှေနဲ့ယေရှုတို့တွေ့တော့ဘာပြောလဲဆိုတော့ကိုရောအဖို့တဲသဆောင် ਨੇ အေလိယားအဖို့တဲသဆောင် ਨੇ မောရှေအဖို့တဲသဆောင်ကျွန်တော်တဲ၃ဆောင်ဆောက်ပြေးပြရစီဟာပေတရုကတော့ယူပါုံမှာမြင်တယ်เนาะအတင်းတော့၃ပါးတော့သူကအခုညီပေးချက်တာကြည့်ကြည့်လိုက်ဝိညာဉ်တိုက်ပွဲဝင်တဲ့ခေါင်းဆောင်မှန်ရဲ့ အန <dividends> <ara> ောက်မှ <qué> Likewise, ာကူညီမဲ့သူတွေအဖြစ်ရှိ။ဒါဒီမှာအမှုတော်ဆောင်တွေပါရင်ဘဝမှာဖျားနေမမှန်သွား။ဝိညာဉ်တော် ਨੇ ပြေသွားပြီးသွား။တဲဆောက်ပေးမဲ့သူကသူကသူပေါ်လာလေ။ဟာလေလုယ။အမရေရှုကတော့ तू ရောက်ပြီဖြစ်တဲ့တည်းဒါချဲတဲတယ်မလို့တော့။ဒါတဲတယ် तू မလို့တော့။ဒီမှာအခုကြည်ရအောင်။ဝိညာဉ်တိုက်ပွဲဝင်နေဆူတောင်းသူရဲ့ကောင်းမြတ်ဘလောက်တောင်အရေးကြီးတယ်။ဘလောက်တောင်အရေးပါလေ။ဓမ္မဟောင်းမှာရှိတဲ့တကယ် Supernatural Powerful प्रोफन्न ညောင်းတယ်ယေရှုက meeting ထိုင်ရတယ်တော်တော်ကြာလုဖြစ်တယ်ခဏလေးနဲ့တော့ပေတရုအိမ်၌မှာဘို့အဲ့တော့ပေတရုလည်းခက်ညံ့ညံ့နေရတာမဟုတ်အာမင်အာမင်အဲ့တော့ဒီညံ့တော့ရဲ့ဘုရားသခင်သူ့မတော့တဲ့ပေတရုခက်ညံ့ညံ့နေမတားကြာသွားလုဖြစ်ပြီအားကြာသွားလုအဲ့ကျွန်တော်ဒီမှာအေလိယရဲ့ဝိလုံဘိသိက်ကတော့ဘုရားကနောက်ဆုံးသောကာလမှာရှိတဲ့သူမျိုးဖန်ပြီးစေခြင်း spiritual ID power ကပါလေဆူတောင်းခြင်းအီလီယာကဆူတောင်းတယ်မိုးရွာဖို့ဆူတောင်းတယ်မိုးတိတ်ဖို့ဆူတောင်းတယ်မိုးပြတ်မရို့ပြန်ရွာဖို့ဆူတောင်းတယ်အဲ့ဒီလူမျိုးလူကအီလီယာရဲ့ဝိညာဉ်လို့ခေါ်တယ်ဒါဆိုရင်အီလီယာရဲ့ဝိညာဉ်ရပြီးတော့တချို့ကလေး power power ဆိုပြီးတော့ခရင်ဘုံမှာပဲအိပ်ပြောင်းနေသူတွေကမှဟုတ်ဘူးခရင်ဘုံမှာပဲအိပ်ပြောင်းနေဘုံက power power ပြောပြီးတော့ဆီအစ်ရေဟတ်ဘုံကြီးကဗာပြောလဲဆိုတော့ ကောင်လေးတယောက်ကဆရာအားရကျွန်တော်ပါဝါလိုချင်တယ်အာမင်းငါဘယ်နှခါပေးရမှာလဲတဲ့။ပေးပြီးပြီလေတဲ့။စူတောင်းပေးပြီးပြီလေ။မဟုတ်ဘူးလေကျွန်တော်ပြန်စူတောင်းခံချင်တယ်ကျွန်တော်ပါဝါမြင်မှကြိုက်တာ။ဆရာ့လိုအသုံးတော်ခံချင်တာတဲ့။တော့ဘာပြောလဲဆိုတော့လဝိတ်သမားတယောက်ကလဝိတ်စင်ပေါ်တက်မှာပဲသူ့ပါဝါကိုမြင်ရတာတဲ့။ကွန်ပျူတာထိုင်တော့နေရခြင်းတွေ့ရအောင်အာမင်း။နောက်တင်းတော့ ਆ လဲပါလဲဆိုတော့တင်းတော့ ਆ လဲလဝိတ်စင်ပေါ်ဝင်လာဖို့လိုတယ်။ wrestling wrestling ဝင်တဲ့ကိုကျွန်တော်တို့ဟာလာဖို့တွက်လို့အတ္တီအာမင်း။ဒီ boxing ring ပေါ့နော်ကျွန်တော်တို့ရဲ့ສະໂລນเนี่ยတော့ဒါမှမဟုတ်လေ အမအမအေးဟုတ်ကိုယ်နဲ့ဝင်လာဖို့တော်ရတဲ့ဒါပါလဲခရိယန်ညီလေးဒီတိုင်းပဲ spiritual warfare စုမတောင်းပေးနေ power ကိုဘလို့တွေးရပါလဲလက်တွေ့တွေမဟုတ်ပေးနေ power ကိုဘလို့တွေးရပါလဲအာမင်အားကြောင့်ကျွန်တော်တို့ဟာဒီခါကြရင် power ပေးပါ power ပေးပါလက်တင်ပေးပါစုတောင်းပေးပါကောင်းချီးပေးပါမဟုတ်လက်တွေ့ကျွန်တော်တို့အလုပ်ရအောင်ဒါကြောင့်အေလိယရဲ့ဝိညာဉ်ကိုဘုရားကနောက်ဆုံးသောကာလမှာပြန်စီလွတ်ချတယ်အဲ့ဒီအေလိယရဲ့ဝိညာဉ်ကတိတ်အရေးကြီးတယ် အမရာဆိုရင်စတုတ္တဆောင်အခန်းကြီး2ကိုပြန်သွားပြီးပါငယ်တပ်ထာဝရဘုရားဒီအေးလျာကိုလေပွေအဖြစ်ကောင်းကင်တို့ခြိတော့မှုခြင်းနှီးတော့အခါအာမင်ဘာဖြစ်တော့မယ့်အချိန်လဲလေပွေအဖြစ်ဘာလို့တော့မလဲခြိတော့တိမ်မာလာခြိမာလာအားလုံးပြောကြအောင်ခြိမာတိမ်နဲ့ကျွန်တော်ကတိမ်မာမဟုတ်ခြိွားမှာဖရားသခင်အရှင်လက်လက်ကောင်းကျင်တက်ဟာလေလုယအဲ့တော့အဲ့ဒီလေပွေနဲ့ဘုရားမခြိခင်မှာဘာလို့တော့မလဲ ကျွန်တော်တို့ချီဆောင်ချင်းသွားပါအာမင်ချီဆောင်ချင်းသွားပါတို့ကဟိုဆိုရင်ဒီဆိုရင်မို့ချီဆောင်ချင်းသွားပါတင်နဲ့ကျွန်တော်ကအာမင်ဖခင်ဘုရားဘေးဒဏ်ကြီးတော်မှာမကြုံစီခြင်းလို့ချီမဲ့ဖခင်ယနေ့ကာလမှာကြုံရတဲ့အန္တရာယ်တွေထဲမှာလည်းချီလိုက်မယ်တင်အောင်အာလလူယာဘုရားသခင်ကျွန်တော်တို့ကကိုယ်တော်စောစောစီးစီးချီရင်လည်းရတယ်အာမင်အရေးကြီးတာတော့ချီဖို့လိုတယ်အာလလူယာအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုတေးစီမာလာချီပလိုက်ပါချီပြစ်မဲ့ဖခင်အငဲနက် အဲ့လ no ိုချီကန်နီးမှာဗာပြောလို့ဆိုအငွေတက်ပါ sorry ဆက်သွားမယ်အီလီယာဒီအငွေတက်ပါဗျဒုတိယအကြောင်းအီလီရှဲနည်းအတူဂီလဂါလာမျိုးတို့သွားကြီးချီကန်နီးမှာဗာလောက်တော့လဲဂီလဂါလာမျိုးသွားလဲဂါလာလေးတာတာဂီလဂါလာချီကန်နီးမှာဗျာဂီလဂါလာကိုသွားလဲအဲ့ငွေနစ်ရောက်တော့အီလီယာကလဲ ਈ အရက်နိုင်နေရစ်ပါလော့ထာဝရဘုရားဒီငါ့ကိုဘေးတလတို့စေလို့တဲ့ကျဂါလာလေးတာတာဘေးတလ and it နောက်ဆုံးကြောင်းမှာထိုတူနှစ်ရောက်တော့ဒီလေးသို့သွားကြရေနောက်ဆုံးကြောင်းမှာငွေနှက်ရေနောက်ဆုံးကြောင်းမှာဒီသလားသို့အဲ့တော့တို့ဘီရောသွားလေဂီလဂါလပြီးတော့ဘီသလားတို့သွားကြလေနောက်တနည်းအောင်ရွှေ့ပါတယ်ဘေးချိန်မှာလဲချီဂာနီးမှာအာမင်အဲ့တော့ချီဂာနီးဒီတိုင်းမှာဘုရားအမြင်ဘာကိုပြန်စေလွတ်ကြလေအေလီယာရေဝတ်လုံချပစ်ကြလေဟာလေလုယဘုရားဒီကံကျွန်တော်တို့ချီဆောင်ခြင်းမတိုင်းပြင်ဒီနောက်ဆုံးတော့ကာလမှာဘုရားကျွန်တော်တို့ ခရီးစဉ်အချို့တွေကို experience ရနေနေ။ခရီးစဉ်ဂျို experience ရနေနေ။အဲ့ဒီ experience ပထမတစ်ခုကတော့ကိလခါလောက်ကိုခေါ်ရမှာတဲ့ ओ, ။နောက်တဏီယာကတော့ဘေတလောက်ကိုခေါ်ရမှာ။အဲ့ဒါနဲ့ဘေကိုသတ်သွားရမှာလို့ဆိုရင်အခန်းငယ်၄ရောက်တော့အိုးအီရီယာကလည်းအိုး initial အငငယ်လေးမှာအီရီယာကလည်းအိုးအီလီရှေ။ ਈ အရက်နိုင်နေရစ်ပါတော့။သာဝရဖျားကြီးငါ့ကိုယေရိခေါ်မြို့တို့စေလွတ်တော်မူသည်ဟုဆိုလေ။ ဧလိယားလည်းထာဝရဘုရားအသက်ကိုတော်အသက်ရှင်တော်မူဒီအတိုင်းကိုတော်နဲ့အတူကျွန်တော်မကွာရပါဘူးပြောလေထို့သူနှစ်ယောက်တို့ဒီယေရိခောမြို့သို့သွားကြ၏ဒါပေမဲ့နောက်တတိယညအောင်ပြန်သွားတယ်ဘေးသွားတယ်သူတို့ယေရိခောကိုဆက်သွားတယ်တတိယညအောင်ရောက်လာဒါပေမဲ့အခဲငင်၆လေးရောက်တော့အခဲငင်၆ခုအထူးထပ်ရအောင်၁2 3ဧလိယားလည်းဣရေယတ်နိုင်နေရစ်ပါလော့ထာဝရဘုရားဒီငါ့ကိုယော်ဒန်မြစ်သို့စေလွှတ်တော်မူသည်ဟုဆိုလေ၏ အ <OR> ဲ့ဒ <chor op ter> <ragt> no <twe Different> so ီချိန်ကထာဝရဘုရားအသက်ကိုယ်တော်အသက်ရှင်တော်မူဒီအတိုင်းကိုယ်တော် ਨੇ အကျွန်ုပ်မကွာရပါဘူးပြောလေထိုသူနှစ်ယောက်တို့ဒီအတူသွားကြဤပရောဖက်အမျိုးသား၅ခြေတို့ဒီအဝေးကကြည့်ရှုခြင်းကသွား၍ရက်နေကြဤထိုသူနှစ်ယောက်တို့ဒီယော်ဒန်မြစ်နားမှာရက်နေကြဤဟုတ်ရပ်ချလာတော့ခီဆောင်ရဲအဲ့ဒီမတိုင်ခင်မှာနောက်ဆုံးတနေရာကတော့ယော်ဒန်မြစ်ကိုရောက်သွားတယ်နောက်ဆုံးတနေရာခီဆောင်ကြီးမကြခင်လာတော့မှာ ဘာလ <S preach ers> so ER ောက်အရင်ဒီမှာနောက်ဆုံးထုဖေးထိသွားခဲ့တယ်ဂျော်ဒန်ထိသွားခဲ့တယ်ဩအားလုံးမရအောင်ပထမတတိယဘေးကိုတွားလဲဂီလဂါလာကိုတွားလဲနံပါတ်၁ကဒုတိယတတိယအတော့ဘေးကိုတွားလဲဘေးတလောက်ကိုတွားလဲတတိယတတိယအတော့ဘေးကိုတွားလဲဘေးတွားလဲရေလီခေါင်းတွားလဲနောက်ဆုံးတတိယအတော့ဂျော်ဒန်မြစ်ကိုတွားလဲလေးနေရာကိုတွားခဲ့တယ်ဖေးဖေးဖေးချင်းมาလဲချီဂာနီးมาဟာလေလုယာဟာလေလုယာ Hchi ga ni ma. Elia tu de bae o lo ma kho lo ma kho che ya. Tu lu ya atin lite da. Phaya tin yan di chi saung gan ni ma. Di rapture ma tai ni ma. Tin no di myo li myo kho wa che. A la <laughs> Jerusalem Israel ya bu dai twa yau da mho bu. Da spiritual experience. Win nyin loka de ma phaya tin no kho wa che. Be chain ma le chi saung yin ma tai che. Purama experience ga daw gila kala ye adeibe ga. Adeibe. မပါလဲဆိုတော့ယောရှုမဆခန်းကြီးငါအငွေကိုးမှာပါတယ်ယောရှုမဆခန်းကြီးငါအငွေကိုးမှာပါတယ်ဘာအိပ်ပယ်လဲဆိုတော့အငွေရှစ်ကနေစပြီးတော့ကျွန်တော်ဖတ်လိုက်မယ်เนาะအငွေရှစ်ကနေလူအပေါင်းတို့ဒီအေးပြားလီချင်းကိုခံပြီးမှအနာမပြောက်မီတိုင်အောင်တတ်သေးနိုင်နေကြဤထာဝရပြားကလည်းအဲဂုတူပြည်နဲ့စိုက်သောကေရေဆရာအကြောင်းကိုတင်တို့မှာယနေ့ငါပယ်ရှင်းမိခုယောရှုအာမိန့်တော်မူဤ တို့ဖြစ်ရထိုအရက်ကိုဂိလဂါလာဟုယနေ့တိုင်အောင်ခေါ်ဝေါ်တည်ဒီနေရာကိုပါလို့ခေါ်လေဂိလဂါလာလို့ခေါ်လိုက်တယ်နာမည်ပြောင်းလိုက်တာအရင်တော့ကဂိပါရာလို့ခေါ်တယ်အရင်တော့ကဂိပါရာလို့အဲ့နေရာကိုဂိလဂါလာဆိုပြီးနာမည်ချင်းလိုက်တယ်ဘာဖြစ်လို့လဲအကြီးပြားကြီးချင်းပြေးပြီးသွားပြီအစ်ရေပြားပါလေတင်နဲ့ကျွန်တော်တို့အကြီးပြားတိစီအောင်မလို့တော့ပါဘူးအာမင်တင်နဲ့ကျွန်တော်ကတော့ယေရှုခရစ်တော်ကျွန်တော်တို့ကလဝါးကနေမှပြီးပြီးသွားပြီဟာလေလုယာတင်နဲ့ကျွန်တော်အသွေးသွန်းစီအောင်မလို့တော့ယေရှုသွေးသွန်းပြီးပါ යි ကားတိုင်းပါ အဲ့အရေးပြားမိခြင်းကအကျိုးမရှိတော့ဘာလို့ဆိုခရစ်တော်အကြောင်းဖြစ်တယ်အသင်လက်ကျွန်တော်ခရစ်တော်ကိုစရရတဲ့ဘဝက베니아ရောက်သွားတယ်ဂီလာကလာရောက်သွားတာဟာလေလုယာယေရှုအသင်ကယ်တင်ရှင်ဖြစ်ခေါ်ပြီးလက်ခံလိုက်တာအသင်ဘေဟိုရောက်သွားတယ်ဂီလာကလာ experience ကိုသင်ရပြီယေရှုကယ်တင်ရှင်ဖြစ်အဲ့ဒီ experience ရတဲ့အခါမှာတပြိုင်တည်းထဲမှာခံစားရအောင်လေငယ်ကို့မှာပါဝရဘုရားကလည်းအေးကူတူပြည်နဲ့စိုက်တော့ကဲရေးစရာအကြောင်းခရစ်တော်ကိုရပြီဆိုရင် ဤချေကကဲရဲ့စရာရတယ်နဆိုင်တော့လောကမှာရှိတဲ့ဂျိန်စာတွေကတင်းလို့မတက်ရောက်နိုင်တော့အဲကြောင့်တိုင်းနိုင်ငံတွေကနေပြီးတော့သူတို့ရဲ့ကောင်းကင်ပြားတွေကိုတိုင်တယ်ပြီးဂျိန်နဲ့ဂျိန်ဆဲခြင်းတွေကဲရဲ့စရာတွေရှုံ့ချကြတယ်ကကျွန်တော်တို့ပေါ့လုံးဝတက်ရောက်လို့မရဘူးဘာဖြစ်လို့လဲကျွန်တော်တို့ကခီလာကာလာကိုရောက်သွားပြီရှာခဘာရာပါတင်းတို့အားလုံးကခီလာကာလာကိုရောက်ရေရှုအေပြားလီချင်းခံပြီးရေရှုအေပြားလီချင်းဘယ်လိုခံလဲလောကကားတိုင်းမှာအသွေးသွမ်းပလိုက်တာအဲကြောင့်ကျွန်တော်တို့ကအေပြားလီချင်းအကျိုးမရှိတော့အဲ့ဒီဘဝက ဒီအကုတူရဲ့ကိရဲ့စရာဆိုအစ်ချစ်ကကတ်တီးအစ်ချစ်ကရှု ट, ံးချစရာရှင်ရဲ့ချင်းနေအကျွေးနေအိုကျွန်ဘွားမှာနေရတဲ့ဟာတွေအဲ့ဒါတွေတင့်ဘွားကိုလုံးဝ effect မရှိတော့လုံးဝ no effect အစ်ချစ်က power ကတဲ့တော့အပေါ်မှာလုံးဝမတက်ရောက်နေတော့ hallelujah hallelujah ဒါကြောင့်မလို့အစ်ချစ်က power ညမပြမှာရှိတာအဲ့ဒီအစ်ချစ် power တဲ့တော့ထိလို့လုံးဝမရဘူး မခေါ်ရပါဆိုင် hallelujah ကျွန်တော်တို့ကအဲ့ဒီ power ရဲ့ effect ကညှောက်တော့သူဖြစ်တယ် amen ကျွန်တော်တို့က egypt power ရဲ့ free zone နဲ့မှကျွန်တော်တို့ကရောက် amen sickness free zone ကျွန်တော်တို့ရောက်နေတဲ့နေရာက sickness တွေမရှိဘူးရောဂါတွေမရှိဘူး egypt ကအကဲရစရာတွေလုံးဝမရှိတဲ့ဘဝလုံးဝမရှိတဲ့ဘဝအဲ့ဒါ gila gala ဘဝကဲတင်ခြင်းရတယ်ဘဝထာဝရအသက်ရတယ်ဘဝ hallelujah အဲ့မဲ့ဂီလာကာလာတော့မှာတော့တဲ့လေးဖွေနဲ့မပါသွားခင်ပါဘုရားတိကင်တင်းတို့ကိုခေါ် washing နေတာဂီလာကာလာအဲ့မဲ့လေးပွေတွေတော့မသွားခင်ပါအေးလီရလောက်တနေရာဆက်ပွားတယ်တဲ့အဲ့မဲ့အေးလီရှေးဟိုကြောင့်မခေါ်တော့ဘူးမင်းနေခဲ့တော့တဲ့ကြောင့်ဒီဂီလာကာလာအစေ့ကတော့ဘုရားလူတိုင်းကိုခေါ်တင်းတို့အားလုံးကိုခေါ်တယ်ဂီလာကာလာအစေ့အဲ့မဲ့လောက်တနေရာကြတော့မခေါ်တော့အတင်းအတင်းလိုက်မရဘူးတင်းအရန်စာငယ်မှာရပါကျွန်တော်တို့ဒီဇွန်မီတင်းထဲမှာကျွန်တော်တို့ level တခုရောက်ပါပြီဘုရားတိကင်ဝိညာဉ်ရေး မနောက်လေ level တွေကတော့ဘယ်သူမှအတင်းမခေါ်ဘူးကိုယ်စားငါပြီးသွားကိုယ်စားငါပြီးသွားနောက်လာမဲ့ spiritual level တွေကျတော့ rapture မလာခင်မှာအများနဲ့ဘုရားက spiritual level တွေကိုနောက်တစ်ဆင့်ပြီးတဆင့်ခေါ်တယ်အဲ့ဒီကနေနောက်တနည်းကဗေဒလာလို့ခေါ်တယ်ကဘာဦးကျမ်းချက်28မှာဘယ်လိုရေးထားလဲဆိုရင်ကဘာဦး28မှာជីជីပါအငယ်ဘလောက်မှာလဲဆိုရင်အခန်းငယ်20အခန်းငယ်19အခန်းငယ် စကူထိုအရက်ကိုလဲဘေတလအမိဖြစ်မှဲ့လည်ဤထိုမြို့ဤအမိအဟောင်းကဥလံလူစားလို့ခေါ်တီးတယ်အရင်တော့ဥလံလူစားလို့ခေါ်တယ်နာမည်ပြောင်းပလိုက်တယ်ဘေတလဆိုပြီးတော့အတိပ္ပာယဖျားရဲ့မျက်မှောက်တောဘေတလရဲ့အတိပ္ပာယဖျားရဲ့အိမ်တော့ယာကုတ်ကကြောက်တုံးခေါင်းအုံပြီးဖျားမျက်မှောက်တောငင်လိုက်တဲ့ချိန်မှာဒီနေရာဟာဖျားအိမ်ဖြစ်ရမယ်နာမည်ပြောင်းလိုက်တယ်ဘေတလဆိုပြီးတော့ ဘွ Finally, say, ာ German းကအချို့啊ကဲရီနေတော့ရတယ်မျက်မှောက်တော့မရောက်လားဘီတလာမရောက်လားမျက်မှောက်တော့စငံမျက်မှောက်တော့စငံယူတော့ကဘုရားမျက်မှောက်တော့ရေးလေယူတော့ရမယ်ကောင်းရင်တမန်တွေတက်လိုက်ဆင်းလိုက်တဲ့အတွေ့အကြုံတွေအာအဲ့နေရာအဲ့နေရာလောက်ကောင်းတာအဲ့နေရာပဲအဲ့နေရာမျိုးကျွန်တော်တို့သွားကြည့်ရမယ်အဲ့ဒီ experience တွေကိုလာခဲ့ရမယ်ဘုရားသခင်သင်တို့နောက် level တက်ဖို့ခေါ်ကြတယ်အဲ့ဒါတော့ តាមកេរនេះយ៉ាងនេះគ្រីឯងដតាមកវអីដល់រោភยาញម៉ောက်တော့មកភยาញម៉ောက်တော့ឈិតတယ်កូរោញម៉ောက်တော့ឈិតတယ်កូរោនយ៉ាងកូរោណេអឌុနေចិនដែរអេអីនយ៉ាងដែរចောင်းលានយ៉ាងអាទីជិននេះសូនណយ៉ាងដែរបျោណយ៉ាងដែរលោកាដែរមកបျោននេះថាឌីនយ៉ាងបျោរទេតាភេទលាដែរអេតតិយាតនយ៉ាងទွားដល់ទៅទាល់លើដូច្នេះយេរីខោអូទွားដែរយ៉ូស៊ូម៉ាសាមកអខានជីឆោមកយេរីខោយេរីខោអាចឡុងទីដែរយេរីខោតា ဗျာဖြူချပလိုက်တယ်ရေကောမြို့ဆိုတာ isotropic ဗျာခင်ပထမအ우ဆုံးတင်ခိုင်းတယ်အ우ဒီမြို့ဖြစ်တယ်အ우ဒီညောဗျာအ우ဒီနဲ့ပတ်သက်တဲ့ဟာတွေကိုမြူခိုင်းဦးဗျာဘာလို့ခိုင်းလဲဆိုတော့သူ့ရဲ့ဘန္နာတိုက်တဲမှာထည့်ခိုင်းတယ်ဒါမဲ့အာခံကသူဖြတ်ထားလိုက်တယ်မပေးဘူးအားကြောင့်တို့နောက်တစ်ခါလည်းတိုက်ရောရှုံးရောဒုတိယမြို့ကြတော့ကျန်တဲ့လတွေလာမဲ့နေ့ရက်တွေကျန်တဲ့ဘဝတွေမှာကောင်းကြီးဖြစ်ခြင်းတို့ဘာလို့ဆိုတော့ဘဝရရတယ်အ우ဒီကို ဖရားနိုင်ငံတော်မှာသူဆက်ကတ်အဲသူဘာဖြစ်လဲဆိုတော့မဆက်ကတ်တော့နောက်တစ်မျိုးအ í မြို့သွားတိုက်တော့စစ်ရှုံးတယ်ပထမမြို့ကတော့ရေရီခေါမြို့အဲ့ဒီရေရီခေါမြို့ဒီမြို့ကြီးကစာတရရဲ့ပါဝါနဲ့သူဆောက်ထားတဲ့မြို့ကြီးဒါကြောင့်လေကျွန်တော်တို့ကတစ်ခါတခါမှာလေအရန်ဂီယူစိုက်ဖို့လုပ်တယ် I belong to the kin names of God Amen ငါတို့ကဖရားရဲ့နိုင်ငံတော်နဲ့ဆိုင်တော်သူဖြစ်တယ်ဘာလို့လဲ သွားပြီးတော့ဟိုမျိုးကငါနဲ့ဆိုင်တယ်ဒီအမျိုးကငါဒီနေရာငါနဲ့ဆိုင်တယ်အရင်သွားထုတ်လို့မရဘူး။အဲဆိုတချို့နေရာတွေကစစ်တမ်းလိပေါ်နဲ့သူကကာဗနန့်လောက်တာ။မြို့ကိုတဲကလေးကသူကကောင်းကျင်လက်ရတကူနေမြို့တဲလာတာ။အဲ့ဒီရအစီအမှန်နေနဲ့အများကြီးလောက်တာပြေကျွန်တော်တခါကြည့်ရင်ဝိညာဉ်ရမှာ Designing Spirit ပေါ့နော်။ဝိညာဉ်တွေကိုပိုင်းခြားမမြင်ဘဲနဲ့ Behind the Sense ဆိုတဲ့နောက်ွယ်ရအောင်မကြည့်ဘဲနဲ့တခါကြည့်ကျွန်တော်တို့ကတက်ကြွပြီးတော့ဘာမစိုး1ဆိုပြီးသွားလောက်လိုက် ငါတို့တလုံးတဝရတယ်ငါတို့တပရင်းညနေဖြစ်တယ်ငါတို့အတူတူဖြစ်တယ်သွားလုလိုက်ရင်သွားဘာနဲ့ပါပေါင်းလိုက်ပဲကိုတော့ဖရရားဒီကျွန်တော်ဖရရားကိုတော့သွားနေရကျွန်တော်သွားပါမယ်ကိုတော့ကြိုးရဲနေညကျွန်တော်ကြိုးပါမယ်ဆိုတော့ရူတာပြောသလိုဖြစ်သွားတယ်ရူတာကနုံးပြီးနေဝမ်းလုလိုက်တဲ့အချိန်မှာဘာဖြစ်သွားလဲ तू ကယူတာ၄ကိုကိုယ်တဲ့ဖရရားကို तू ကိုကိုယ်တဲ့သားရဖရရားကျွန်တော်တို့အဲ့တော့သွားပြီးတော့ငါလည်းမင်းနဲ့1ပဲกว่าဆိုရင်သူ့ရဲ့ God နဲ့ကျွန်တော်တို့ပေါင်းပြလိုက်တာ ਨੇ အတူတူပဲဒါတော့ဒါကိုကျွန်တော်ကအញ្ញံသတိယူစိုက်ဖို့လုပ်တယ်ဒီ spiritual run က so ိုဝိညာဉ်နဲ့ပဲဘာအញ្ញအယူဆိုင်ကိုလို့တယ်ဟုတ်လို့ဆိုသူကဖျားခြင်းတော်ရောလို့မရရူတာကနောမီနဲ့1လို့ပြောလိုက်တဲ့အချိန်မှာကိုတော့ဖျားသည်ဂျမဖျားကိုတော့သွားလေရာသို့ဂျမသွားမယ်ကိုတော့အမျိုးသည်ဂျမအမျိုးတိမျိုးတောင်မှအတူတူပဲလို့ပြောလိုက်တဲ့အချိန်အဆိုင်ဘာမှတူပါ၏လေ God ပါတူပါ၏အတ까ချင်သွား I belong to the kingdom of God and Shekiper kingdom မလုံနိုင်တော့နိုင်ငံနဲ့ကျွန်တော်တလုံးတော့ရတယ်ဖြစ်တယ်ဘယ်သူနိုင်ငံလဲခရစ်တော်ရဲ့နိုင်ငံဖြစ်တယ် hallelujah အဲ့တော့ယေရှုကဒီလောကအလာတဲ့ကာမှာ तू ကို तू ဘလို့ခြင်းညာလဲ तू तू ဘလို့ခြင်းညာလဲကျွန်တို့ဒီဤလောကမှာမဟုတ်ပါဘူးဤလောကဒီကျွန်တော်လက်မဆက်ဆိုင်ပါဘူးယေရှုကအဲ့တော့တော်ခြင်းညာရေတဲ့ဘာလို့လဲဆိုတော့ तू ကအယံတန်ရှင်တယ်အာမင်ယေရှုကအယံ तू ကဒီဒီအစီအမှန်၏ထဲမှာ तू မပူပေါင်းမပတ်သက်နိုင်ဘူးယေရှုခရစ်တော်ကအဲ့ဒီမှာအခုဘာတွေ့ရလဲဆိုရေရိခေါမြို့ဒီ less soul ဉာဏ်စိုးရဲ့ဝိဇ္ဇာပါဝါတွေနဲ့တည်ထားတဲ့မြို့ဖြစ်တယ်။အ처ဲမှာလဲအားလုံးကအာနကစတားတွေကြီးပဲ။ Giant လက်ဗျားတွေနေရတဲ့ကလေးတွေကြီးပဲ။ဒီမြို့ကြီးကညွန်ကြရကောင်းတယ်။အဲ့မြို့မှာရှိတဲ့အတတ်ပညာတွေကဝိဇ္ဇာအတတ်ပညာတွေစုံတတ်ပညာတွေ။အ haj ောက်ဘုရားသခင်ကမဝင်ခင်မှာတရားဟောရာကျောင်းကိုတည်ချရေးထားတဲ့ကျုံးတဲမှာအဲ့ထဲကိုဝင်ရင်အဲ့မှာရှိတဲ့အတတ်ပညာတွေမတင်ရအောင်။အဲ့ဒီမှာရှိတဲ့မိမားတွေနဲ့လက်မထက်ရအောင်အကုန်အပြည့်ရှင်းရမယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာရှိတဲ့ဖျားတွေဖို့သူမကြိုက်တာ။ ကောင်းဉေလက်ဘုရားဣရိမျိုးဟာရွှန်းရှားဖွယ်ရာမျိုးဖြစ်တယ်ဒါကြောင့်ဘုရားအားလေကျွန်တော်တို့အရင်ဗာပေကြုံတယ်ဆိုတော့ဂိလကာလာဆိုလေကဲတင်းညင်းရရဲဘုရားဘေဒလာဆိုလေဘုရားမျက်မှောက်တော်တွေမှာနေတယ်ဘုရားတတိယရောစပ ிரி တျူရယ်ဝဲဖယ်နောက်အခုဒီကာလာမှာကျွန်တော်တို့အားလုံးအားဒီကာလာဒီကာလာဘယ်အရင်လုံးကတော့ကျွန်တော်တို့မျက်မှောက်တော်မှာ music band တွေနဲ့ချတာ worship တွေမှာရေးရေးလဲရောက်ခဲ့တာအာမင် hallelujah ငိုရပြီ ဒီကလာကြတော့ spirit ချဲမှာ drive ဖြစ်တယ်လို့ခံစားရတယ်။သူကဘေးတလောက်ကိုကြော်သွားပြီခုက။ဘေးကိုယောက်သွားတယ်ဆိုတော့သူကယေရီခေါ့ကိုယောက်သွားတာ။ယေရီခေါ့ကြတော့တိုက်ရတော့ဟာလေလုယာ။ wave ဖြစ်သွားပြီ။ယေရီတို့မျိုးကိုမျက်ရည်တွေကျပြီးတော့ဟိုဘုရောချစ်တယ်တော့သူကမဟုတ်တော့ဒီကောင်ကျတော့သူက spirit of wave ဖြစ်သွားပြီ။အဲ့မှာတိုက်ပြီးတာနဲ့ယေရီခေါ်လေပြီးတော့နောက်ထပ်ပြီးယောက်လာလဲဆိုတော့ယော်ဒန်ကိုယောက်လာတယ်။ယော်ဒန်မြစ်ကိုယောက်လာတယ်။အဲကြောင့်ယော်ဒန်မြစ်ရဲ့ဘဝကတော့ ပါလဲဆိုရင်တန်ရှင်သောဝိညာဉ်တော်တော်လောင်းတဲ့နေရာအဲဒီရှဲလဲအဲ့ဒီမှာပဲဖိတ်တိတ်ရတယ်ယေရှုလဲအဲ့ဒီမှာပဲဖိတ်တိတ်ရတယ်ဗိုလ်ချုပ်နေမန်လဲအဲ့ဒီမှာပဲအနာကြီးန်းလွားတယ်အဲကြောင့်ယော်ဒန်မြစ်ဆိုတာကတော့တန်ရှင်သောဝိညာဉ်တော်ဆင်းသက်တော့နေရာအဲကြောင့်ယော်ဒန်ဆိုတဲ့အတိပ္ပေယဆင်းသက်တည်လို့ခေါ်တယ်ယော်ဒန်ရဲ့အဲ့ဒီဘယ်ယော်ဒန်အဲ့နေရာဝိညာဉ်တော်ဆင်းနေနေရာဒါဆိုရင်ညီကိုမောင်တို့မှာအားလုံးဖရကျွန်တော်တို့ experience ၄ခုသလုံးရကြစေ ကေရင်းညာတဲ့ဘွားမှာပဲယက်သွားဖို့မဟုတ်ဘူးကျွန်တော်တို့ကမျက်မောက်တော်တွေကိုလည်းလာမယ်မျက်မောက်တော်တွေမှာပဲယက်သွားဖို့မဟုတ်ဘူးတကယ်ကိုဝိညာဉ်ညာမှာ6ကတ်တဲ့ကာလမှာလဲမပါသွားပဲနဲ့ဆူတောင်းခြင်းနဲ့ဖြစ်ကြရမယ်အဲ့လောက်မှလည်းယက်သွားဖို့မကြာခင်မှာလာတော့မယ်အသက်တာလာတော့ဝိညာဉ်ဗတ္တိဇန်လာတော့ကျွန်တော်တို့ရဲ့နိုင်ငံတော်ဘုရားဝိညာဉ်ဗတ္တိဇန်လည်းကိုခေါ်လာတော့ ရပချမလာခင်မှာဘုရားကျွန်တော်တို့နိုင်ငံကိုအခုယေရီခေါပြီးပြီဆိုတာနဲ့ကျွန်တော်တို့နိုင်ငံရဲ့ဝိညာဉ်ရေးအခြေအနေကမကြခင်ယော်ဒန်ကိုလာတော့မြန်မာနိုင်ငံရဲ့ဝိညာဉ်ရေးအခြေအနေကမကြခင်ဘယ်လိုလာတော့မလဲယော်ဒန်ကိုလာတော့မလဲမကြခင်မှာဘာကိုဖမ်းပြီးတော့မလဲဆိုတော့မြန်မာပြည်မှာ spirit of elijah ကိုမှုတော့မယ်အေလီယာရဲ့ဝိလုံကိုဖမ်းပြီးတော့မကျွန်တော်တို့ hallelujah အဲတော့အေလီယာရဲ့ဝိလုံကဖမ်းခင်ခရီးစဉ်မှာအားလုံးကစိတ်ရှိဖို့လုပ်တယ်အားလုံးကဖြတ်ကျော်ဖို့လုပ်တယ်ကယ်တင်ခြင်းဘုရားမှာပဲမရက်သွားဘူး ဘီတလာဆိုတဲ့မျက်မှောက်တော်မှာပဲမရက်သွွားဘူးယော်ဒန်ဆိုတဲ့စပရစ်ချဝေဖန်မှာလည်းမရက်သွွားဘူးဝိညာဉ်ဘက်ကီဆန်ဆိုတဲ့ဝိညာဉ်တော်လွှတ်ရှားတဲ့နေ့ရက်ကိုလည်းကျွန်တော်တို့ကူးပြောင်းလာမယ်နောက်ဆုံးမှာကျွန်တော်တို့ကအေလီယာရဲ့ဝိညာဉ်အပြည့်ဖမ်းဟာလေလုယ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 ကောရာဘရှာခါပါယဒီနောက်ဆုံးသောကာလမှာကျွန်တော်တို့ဒီခီးစင်လေးကိုဖြတ်နိုင်မှုလို့ဝိညာဉ်ကြီးကမှကျွန်တော်တို့ကအေးခဲတော့ဘူးမဟုတ်ပါဘူးလို့အာမင်ဟာလေလုယဟာလေလုယဒါကြောင့်ဒီ ပြရဘာကြောင့်များနောက်ဆုံးသောကာလမှာပေတရုပြန်ဆယ်လွတ်မယ်လို့မပြောရဘူးပေတရုကအញ្ញံလာခြင်းလားနော်ပေတရုကအញ្ញံလာခြင်းလားအញ្ញံလာခြင်းနဲ့ပေတရုကြောင့်မလွတ်ဘူးပေတရုကယေရှုကိုမေးတယ်ယေရှုကပြောတယ်ယောဟန်ကိုတဲ့ပေတရုကဒီလိုပြောတယ်ကိုတော့ကျွန်တော်ကဘယ်လိုသိရမလဲဆိုတော့ယေရှုကပေတရုမင်းအားတဲ့ငယ်တဲ့အခါမှာမင်းသွားခြင်းနဲ့ညသွားလိုက်မယ်မင်းအသက်ကြီးတဲ့အခါမင်းမသွားခြင်းနဲ့ညကိုလူတွေကခေါ်သွားလိုက်မယ်အဲ့ဒီအခါမှာပေတရုက "तू ဘယ်လိုသိရမလဲဆိုတော့ तू ယိပ်မိသွားတယ်" ပေတရုကအဲ့ဒါကိုတိတ်မခံစားနိုင်ဘူး။ तू ကြားတော့တိတ်ရမယ်လို့ तू မခံစားနိုင်တော့မခံစားနိုင်တော့သွားတောင်းမိတယ်ယေရှုကိုတော့အဲ့ဒါဆိုရင်နဲ့ကိုတော့နာမအမြဲတမ်းလဲလျောင်းနေတဲ့ယောဟန်နမေတော့မပြောဘူးအဲ့ဒီတယောက်ကြတော့ဘလိုလဲတဲ့ကိုတော့ချစ်တော်တပည့်တော်တဲ့ကိုတော့ချစ်တော်တပည့်တော်ယောဟန်အဲ့တော့ယောဟန်ကြတော့ဘလိုဖြစ်မလဲတဲ့ယေရှုကတော့ तू အเจ้าတော် तू ကသေချာစိတ်ဝင်စားကိုတော့ဘလိုသေးပါအတိအကျပြောအဲ့အလိုက် तू စိတ်ဝင်စား तू များကြောင်ပဲစိတ်ဝင်စားပေတရုကအာနဲ့ပေတရုကယောဟန်ကိုပြီးတော့ယေရှုကလည်းရွက်ပြီးပြောလိုက်တယ် သူ့ရဲငါပြန်လာတဲ့နေ့ဒီရှိစီကျင်ငါလို့ရှိေးမင်းလည်းပါဆိုင်တယ်ဟာယေရှု ਨੇ တွေ့မှာယေရှုကပြန်ရွှေ့တော့ပိုစော वा เนาะပေတရုတော့သူမရအောင်ယောဟန်ကိုသူဂျယ်လန့်စ်ဖြစ်တယ်သူလည်းအဲ့လိုနေခြင်းလာဒါပေမဲ့ယေရှုကနောက်ဆုံးတော့ကာလမှာပေတရုဝိညာဉ်ကိုပြန်လှုပ်မယ်မပြောယောဟန်ကိုပြန်လှုပ်မယ်မပြောဘောရှေကိုပြန်လှုပ်မယ်လို့မပြောဘူးဟေရှာယားပြန်လှုပ်မယ်မပြောယေရမိပြန်လှုပ်မယ်မပြောအေလိယားကိုပြန်လှုပ်မယ်ဘာကြောက်လဲစုတောင်းသူရဲកောင်းဖြစ်တယ်စပ ிரி တျူဝဲဖဲဝင်တဲ့သူပြီ ဝိညာဉ်တိုက်ပွဲလှုပ်တဲ့သူဖြစ်တယ်ဟာလေလုယအဲဒီလူတွေရဲ့စိတ်ဝိညာဉ်ကိုပဲဘုရားနောက်ဆုံးတော့ကာလမှာပြန်စစ်လွတ်ချတာကျတော့တိုင်းပြည်တပြည်ကမောင်မိုက်လောကအောက်ကမြေလွတ်ဖို့ဆိုတာကအိလိယားတို့လွတ်တယ်မောရှေတို့လွတ်တယ်ကျတော့မောရှေတို့သဘောကြတယ်ဘုရားလေမောရှေကိုဝိညာဉ်တိုက်ပွဲဝင်တဲ့ကာလေအတိအကျတပေဗေနယောအရှင်ဆုံးမသူနမိတ်လက္ခဏာ10ခုရှိတယ်အဲ့10ခုသလုံးအစင်လိုက်လာအစင်လိုက်လာ परमा တကူကတော့နိုင်မြစ်ကိုဗျာဆော်ထည့်လိုက်တာနောက်မှတခုချင်းစီတွားပြီးနောက်ဆုံးကြမှာဖာရောဗျာအပြည့်ရှင်းတာဗျာဖာရောရဲ့မိသားစုအပြည့်ရှင်းတာအဲ့ဒါပြီးတဲ့အချိန်မှာတော့အီဂျစ်ကနေအစ္စရေလေလွတ်ပြီပဲတော့ဝိညာဉ်တိုက်ပွဲဆိုပါလေသူကဗျာအတီးရတယ်မေးတယ်ခက်ချင်ကျွန်တော်ကစိတ်မရှိဘူးဗျာလေကွာမနေ့လှုပ်ဆမ်းမလုံခဲ့တဲ့တလားထဲကဆူတောင်းလာဘာလဲမလု့ပါလားမဟုတ်တော့ဗျာကထိုင်နေနေရှိတယ်ဗျာတခုချင်းစီအပြည့်ချွေတာတခုချင်းစီကိုအမြင့်ဖြစ်တာဗျာဟာလေလုယ အဲ့ကျကျွန်တော်ဆူတောင်းနေစိတ်မရှိတော့မရအောင်အထူးသဖြင့်တိုင်းနိုင်ငံနေနဲ့ပတ်သက်ပြီးဆူတောင်းရင်ပို့ဆိုးတယ်တိုင်းနိုင်ငံနေနဲ့ပတ်သက်ပြီးဆူတောင်းရင်ပို့စိတ်ရှိရတယ်ပို့ပြီးတော့ဖျားရဲ့ strategic level တိတိကျကျနဲ့ကျွန်တော်တို့ကဆူတောင်းတတ်ရတယ် Jordan sorry Jericho ကိုဝင်ရင်တိုက်ပွဲဝင်တဲ့အခါမှာ Joshua လို့봐လို့ရတယ်6ရက်လုံးလုံးအညောင်းခံပြီးပတ်တယ်တစ်ရက်တခါပတ်တခါလေး6ကပတ်လို့မရတော့လို့ကိုတော့9ရက်နေအနားယူမယ်လေတိုက်တဲ့နေကြအားကုန်သွားရင်ဘယ်လိုလုပ်မရဘူး၄တိုင်းပတ်တယ်ညောင်းနေပြီအားလုံး បះះព្រះមកទួយតែអចេញហីកូនរឡែកគွာអអមេអអអ៊ីញពុមេស្រូវនេះវិញអអလိုက်ហើយមិនយកទៅអា66យកគេតိတ်តိတ်នេះប៉ាច់ជាណាចូលយកមកអអរាពីបွားစီទេអាមេនម៉ោះឈីព្រះថាអ៊ីជិកគវិញញិនតៃវឿវិញស្រូវបាលោកខိုင်းလဲស្រូវអីទៅឡានមင်းលက်ទេមកបាឈីလဲទេច្នောលက်ទេមកឡានឈីទេឯឡានបាលោកយកមកញីបော်ปิดឆလိုက်ទេញីបော်လဲปิดឆអឯឡានបាពីទៅស្រូវមួយปิดទៅជីเนาะ อีจิปต์နိုင်ငံကိုဝဉ္ဉ္ဉ္တိုက်ပွဲဝင်လို့တော်ဘုရား၊မွေပြ။မွေဆိုတာอีจิปต์မှာတအားကိုအစိုက်ပြင်းတယ်။အစိုက်ပြင်းတဲ့ပါဝါကိုဘုရားကမင်းနဲ့အဲ့ဒီမွေကိုဖန်ကြိမ်လိုက်တယ်။ဟာ။မွေဆိုတာဒါอีจิปต์နိုင်ငံရဲ့စ ്ട്ര ောင်းဟောကိုပုံဆောင်တယ်။ခြေခုစကန်၊စာတယ်ရဲ့ခြေခုစကန်။အဲ့မဲ့အဲ့ဒီမွေကိုဘုရားကခေါင်းကနေမကင်ခိုင်းဟိုအမီးကနေခိုင်းခိုင်းတယ်။တကယ်တော့မွေရဲ့အစိုက်ကအပြင်းဆုံး dangerous အဖြစ်ဆုံးနေရာကခေါင်း။အဲ့မဲ့ဘုရားကခေါင်းကနေမကင်ခိုင်းဟိုအမီးကိုခိုင်းခိုင်းတယ်။ ပြတိတိကြကြရှဲမောရှေမင်းအမီးကိုကြိုင်လိုက်ရင်ကောက်အောင်ဘာလုပ်ပေးမလဲ paradise လုပ်ပေးမယ်ငါကောက်အောင်အာယုပ်စေမယ်ကောက်အောင်ငါဘာဖြစ်တော့လဲငိန်သွားစေမယ်မင်းအမီးကိုဖန်းစုပ်တာနဲ့ကောက်အောင်ငိန်သွားမယ်ဘာမဆိုင်ဘူးနော်ဘုရားအဲ့တိုင်းပဲချအဲ့တိုင်းပဲချဘုရားကဘာလုပ်လဲဆိုတော့ကျွန်တော်တိုင်ကြည့်ပါတယ်အမီးကိုဖန်းစုပ်တာနဲ့တော့ကောက်အောင်တူအချက်ချင်း paradise လို့ချပလိုက်ပါဗျာဘုရားသခင်ကတူအတူရဲ့အကွက်တရားအရန်အရန်မြက် တယ်လို့ငါပြောစရာအများကြီးရှိသေးတယ်။ဒါပေမဲ့တမာတရားကိုပြတော့ဝิญဉ္ဇတော်စီသင်လို့စီတို့ရောက်လာတော့ခါတမာတရားကိုအကျုံးမဝင်တဲ့ုံပြန်ပြတာလေ။ဖြားရိခန့်ကြီးစက်နှစ်မှာအမျိုးသမီးတယောက်ကကိုဝင်ဆောင်တယ်။အဲ့ကိုဝင်ကိုမလုပ်နဲ့။စာရန်နဂါးအညိုးထားတယ်။နဂါးမိန်းမဥညုံမထောင်အထက်ကကိုဝင်ကိုပဲညိုးထား။ကိုဝင်ဆိုတာဗင်းနီယာမှာရှိတယ်ဆိုတော့ဗိုက်မှာရှိတယ်။ခြားနေရာမှာရှိ။ဘသူပေါ်လာမှလဲဆိုတော့တန်လန်တန်နဲ့အုပ်ဆိုးမဲ့ရှင်ပရင်ပေါ်လာမယ်တဲ့။တန်လန်တန်နဲ့အုပ်ဆိုးပဲပြည်။ အတိကဒီမိန်းမကိုငကားကအညှိုးထားတာမိန်းမဆိုပါလေနိုင်ငန်နိုင်ငန်ကိုအညှိုးထားတာတော့ကိုဝင်းကတန်လန်တန်တဲ့အုပ်စိုးမဲ့ဘုရင်ပေါ်လာဖြစ်လို့အညှိုးထားတာသူတို့ကပြောစရာအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ရဲ့တိုင်းပြည်ရဲ့မြေပုံကြည့်လိုက်တဲ့အခါမှာကိုဝင်းကပမာရှိတယ်ဆိုတော့နေပြည်တော်မှာရှိတယ်အဲ့နေရာကနေပြည်တော်ဘုရားသခင်ရတန်လန်တန်တဲ့အုပ်စိုးမဲ့အဲ့တော့เนาะဒါကျွန်တော်နည်းနည်း တပည့်ပြတဲ့အတွက်ကျွန်တော်အများကြီးတော့မပြောဘူး။ဒါပေမဲ့ဖခင်ကကျွန်တော်တို့ spiritual warfare ဝင်ခိုင်းတဲ့အခါမှာ तू က strategic level spiritual warfare ဖခင်အမြဲတမ်းမဟုတ်လို့ဆိုတော့ तू သူ့ရဲ့ဇာတ်ကွက်တည်းရှိတယ်။ဒါကြောင့် profitable level နဲ့စတောင်းမရ။ဝိညာဉ်တိုက်ပွဲဝင်ပါရ။အာမင်။ခါကြဟာငါတို့ဆိတ်မရှိဘူးကွာ။ဖခင်က၆ရပ်လုံးဘာတွေပတ်ခိုင်းနေရလဲကွာ။ဟာဖခင်ကလေကွာမွေတွေဘာတွေဖန်းကင်ပြနေရကွာ။ဘာတွေလာတိုက်ခိုင်းနေရလဲမဟုတ်ဘူး။ဖခင်တခါလေမောရှေတို့ဒီ Egypt တကူလုံး में နိုင်ဖို့အတွက်ဒီမွေကိုငါဘယ်လိုလုပ်မလဲမင်းကြည့်လိုက်။ ဖုရားအမိ यो ကောက်ခံအားလုံးမှာခေါင်းကအာရုံပါဖုရားသခင်မှာနှီးလန်းပြူဟာကြီးဖြစ်တယ်ဗနဲ့ယောက်ကယုံကြည်တယ်ကျွန်တော်ရဲ့ဖုရားသခင်ဟာနမိတ်လက္ခဏာလုပ်နေပြီအာမင်အမေဘုသူတွေလို့လဲ spirit of elijah လိုအပ်တယ် elia ရဲ့ဝိညာဉ်နဲ့ပြည့်ဝတဲ့သူတွေဟာတိုင်းပြည်မှာအားကြီးလိုအပ်တယ် elia ရဲ့ဝိညာဉ်နဲ့ပြည့်ဝတဲ့သူတွေဟာစူတောင်းမဲ့သူတွေဟာအားကြီးလိုအပ်တယ် ဘုလိုလေဆိုတော့ငါးအနီရောင်ကကိုဝင်ပရိသတ်တွေတဲ့နေပြီဖြစ်တဲ့အတွက်သူကအညှိုးထားမကြခင်မှာနှစ်ဆတော့ဖိတ်သိမ့်တယ်ဖရာသခင်ကဒီတိုင်းနိုင်တယ်မကောင်းကြည့်ပီးတော့မယ်အမောင်နိုင်ငံကြီးရချဲလေခြင်း။ကြာခင်မှာဒီတိုင်းနိုင်ငံကြီးတို့ဖရာအောဝေကောင်းကြည့်ပီးတော့မယ်။ဟာလေလုယ။ဟာလေလုယ။ဒါကြောင့်ဘာလီလိုအဲ့ဘုသူတွေလိုအပ်လေ एलीया स्पिरिट လိုအပ်တယ်ဒါကြောင့်လို့အေလိယရဲ့ဝိညာဉ်ကိုရဖို့အတွက်ကတော့အေလိယရဲ့စပိရစ်နဲ့ချီဆောင်ခြင်းနဲ့က time in လုပ်တယ်ဒီနောက်ဆုံးသောကာလမှာဖြစ်တယ်ဒီနောက်ဆုံးသောကာလမှာညီကောင်မောင်တွေကကျွန်တော်တို့ဟာဒီခိတန်လေးခုဘုရားသခင်ကျွန်တော်တို့သွားစေခြင်း ਨੇ ကေတင်ခြင်းပါပဲမရက်သွားနဲ့ကေတင်ခြင်းပါပဲကျွန်တော်တို့မရက်သွားဘူးဘုရားမလုပ်ဘူးလေဆိုလို့ရှိရင်ဘုရားသခင်ကကျွန်တော်တို့ဘေဒလာဆိုတဲ့ ရှစ်ပြားရဲ့မျက်မောက်တော်တွေလာစေခြင်းတယ် angelic like visitation အဲ့ဒီ angel ကဝိညာဉ်တိုက်ပွဲတော်လာမဟုတ်ဘူးအဲ့ဒီ angel ကတော့သူကကောင်းကင်ကြီးညူလာပေးတာသူမတက်လိုက်ဆင်းလိုက်တယ်တော့ကျွန်တော်တို့မျက်မောက်တော်ခန်းစားရတယ်အာအဲ့နေရာတကဲပျော်စရာကောင်းတယ်အဲ့ဘုရားကတော့နောက်တနေရာတော့ယေဒီခေါ်ဖြစ်ပြီယေဒီခေါ်มาကြတော့ကောင်းကင်မှာမလာဘူးလားလာတယ်အဲ့ကောင်းကင်မှာကြတော့ဓားခိုင်ကြီးလာဟာဒီကောင်းကင်တပန်ကြတော့ချီးမွှန်းကိုးခွေချင်းတစ်ချင်းနေတယ်မလာဘူးဒီကောင်းကင်တပန်ဓားလည်းလာတာဘာပြောလဲ ငါကောင်းခင်ဘူခြေကိုအောင်ဆိုးတဲ့ဘူမှုဖြစ်တယ်။တော့ဘူမှုသူ့ရဲ့စစ်ကနချ်စပ ிரி ချ်ဝဲဝဲမကြခင်မအရာပြင်းဖေရ်ယော်တိုင်းအောင်ခေါ်ရလိမ့်မယ်။ကျွန်တော်နိုင်ငံမှာမကြခင်ယော်တိုင်းအောင်သွားရလိမ့်မယ်။အဲ့ဒီခါကျရင်တင်မြင်လိုက်ပဲ။စပ ிரி တ်ဘရိတ်အော့မြမပြီမှာလမ်းနေမှာလို့ထားမှုဖြစ်။အဆောက်အအုံဒီမှာမဟုတ်တာဒါဒါ prophecy အနေနဲ့မှတ်ထားလိုက်။အဆောက်အအုံဒီမှာမဟုတ်ဘုရားကဘာလို့မဆိုလဲလမ်းနေပုံမှာဘုရားလို့ထားမှုလို့ပါ။ဝိညာဉ် ဝဉဉေတော့လှုပ်ရှားမှုကနေရတိုင်းမှာပြင်ထက်မြန်မာနိုင်ငံဘောလုံးကွင်းတွေမှာတရားဟောပွဲတွေဖြစ်လာပြီ။ဟာလေလုယ။ဟာလေလုယ။အဲ့ဒီကအဲ့အိုင်အားလုံးသင်တို့ကအူးစီးတဲ့သူတွေအဲ့အရာတွေအားလုံးကိုသင်တို့လှုပ်ဆောင်နေတဲ့သူတွေဖြစ်ပါစေ။ဟာလေလုယ။အဲ့ဒီ revival တွေကိုသင်တို့ထပြီးလှုပ်တဲ့သူတွေဖြစ်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးပါလေ။ Amen ။ယော်ဒန်ရဲ့ဘိသိက်ကိုသင်တို့ဘောင်မှာဈေးလို့ပါလေ။အဲ့ဒါပြီးမကြာခင်မှာ rapture လာတော့ဘုရားဘာဖြစ်လဲဆိုကျွန်တော်တို့ eliah's spirit ကိုဒီကာလမှာဆေးလို့ချင်တယ်။ Amen ။အဲ့တော့အားလုံးပဲစုတောင်းပါဟာလေလုယ။စုတောင်းခြင်းနဲ့မှာကျွန်တော်တို့ကကျင်းလေရအောင်။ဘာလို့လဲဆိုတော့မကြာခင်မှာ သားယောက်ျားတို့ဗျာဖွားမြင်စီတော့မရှိနိုင်ငံရနေပြီးတော့အဲ့ဒီထိုသားတာလန်တန်တဲ့လူအမျိုးမျိုးတို့ကိုအုပ်စိုးမဲ့သားဖြစ်တယ်ဒီသားကဒီပြားတစ်ခင်ကဒီကာလာရဲ့ဒီ spirit ကျွန်တော်ဒီကာလာမှာအယမ်းကိုဘာဖြစ်လဲလေးလန်တဲ့ဘဝ dry ဖြစ်လုံးတဲ့ဘဝအယမ်းကို jericho ဆိုတဲ့ဘဝဟာ ticket whale တချို့ကာလာရဲ့မစက်ပိတ်ပြီးနေခဲ့ရ600လောက်မစက်ပိတ်ခဲ့ရနောက်ဆုံးချိန်မှာអော်ပလိုက်ရကျွန်တော်ဘာဖြစ်လဲဒီကာလာကရော့ရော့ jericho ဆိုတဲ့ဘဝကဘာဖြစ်လဲ spiritual whale ကာလာမှာကျွန်တော်အယမ်းကိုခန်းချောက် Jericho ဆိုတာဗေနီယာမှာရှိတယ်ဆိုဂျူဒီယန်ဝေဒါနက်စ်မှာရှိတယ်။ဂျူဒီယန်ဝေဒါနက်စ်ဆိုတာတကယ့်ကို dry places ဖြစ်တယ်။ဂျူဒီယန်ဝေဒါနက်စ်ကိုနတ်ဆိုးတော်သွားပြီးတော့မပြော်လို့တပြန်လာ။ဟာအဲ့လောက်ထိ dry လား။လူမပြောနဲ့နတ်ဆိုးတော်မပြော။သူကနတ်ဆိုးတော်ကပြောလဲဆိုလို့ရှင်၆တွေ့တော့အယက်ကိုရောက်တဲ့အခါမှာတဲ့။နော်ဟိုသူ့အတွက်အစင်မပြေလို့ဆိုပြန်လှဲ့လာ။အကြောင်းဒီကာလအယံကိုဘာဖြစ်လို့ဆို dry ဖြစ်တော့ ਨੇ မြရာ။ Julian Wilderness ယေရှုအစာသွားရှောင်နေတဲ့နတ်ဆာတန်နဲ့တွေ့တယ်။အဲ့နေရာ Julian Wilderness အဲ့ဒီလိုမျိုး spirit-driven ရေရိခေါပြီးရော်ဒန်သွားရမယ်ဆိုတော့အလောတကြီးစိတ်ချနေတယ်။ hallelujah အဲ့အဲ့ဒီယေရီခေါနေရာမှာမကြရှုံးဘူးလို့လဲ။အဲ့ဒီယေရီခေါနေရာမှာစိတ်တည်းမကြဘူးလို့ဒီကလာအောင်အဆုံးလုံးမတတ်မှတ်ထားဘူးလို့ရတယ်။ဒါမှလည်းစိတ်ရှိဖို့လည်းလို့ရတယ်။ကျွန်တော်တို့ hallelujah ဘုရားသူ့ရဲ့ plan နဲ့သူကခြင်နေကျွန်တော်တို့က prophetic level နဲ့ဆွတောင်းရမယ်။ Amen. Amen hallelujah မြန်မာနိုင်ငံအောက်ဆုံးကနေထိတ်ဆုံးထိတ်ဆုံးကနေအောက်ဆုံးတိုင်းအောင်အလေရောအကုန်လုံးကျွန်တော်တို့ကကောင်းချီးပေးရမယ်ဆုတောင်းရမယ် hallelujah ဒါကြောင့်အာလုံးညီကုံမောင်တော်မညာအာလုံးကျွန်တော်တို့ဒီကာလမှာအလို့အဆုံးသည်ရောယေရိခောမှာကျွန်တော်တို့ဝိညာဉ်တိုက်ပွဲရဲ့ပိတ်သိလို့ပါတယ်မောရှိလိုမျိုးတိုက်ပွဲဝင်မဲ့ပိတ်သိယောရှုလိုမျိုးတိုက်ပွဲဝင်မဲ့ပိတ်သိအေလိယတူမျိုးတိုက်မဲ့ပိတ်သိကောင်းခြင်းတမန်ဒီချိန်မှာလာလာတော့တခြားလက်နဲ့မလာဘူး ကောင်းကင်တမန်ဒီချိန်မှာဝေဖဲလောရမယ်ဆိုတဲ့လက္ခဏာတွေနဲ့လာမယ်။အကြောင်းယောရှုကိုကောင်းကင်တမန်ကလာတွေ့ခဲ့တာပါအဝိစာပြောင်းသွားတယ်။ကောင်းကင်တမန်ကမောရှေကိုလာတွေ့တော့အဝိတမျိုး။ဈာမေယောရှုနဲ့လာတွေ့ခဲ့တာအဝိတမျိုး။အဲ့ဒီကောင်းကင်တမန်ကဘာလုပ်လဲသိလား။ယောရှုမတ်ဆာအခန်းကြီး9မှာယောရှုမတ်ဆာအခန်းကြီး9အငွေ73မိုင်။ယောရှုဒီယေရိခေါမြို့အနားမှာရှိနေတယ်ဒီမှာယေရိခေါမှာပဲ။ယေရိခေါမှာ။မပစ်လိုက်။လူတယောက်ဒီဓားကိုဓအိမ်မထုတ်ကင်တဲ့ အာအာကန့်လိုက်ရနေဒီကိုမြင်လဲအလဲမှသူရှိတယ်သူတံသူသွားပြတဲ့နေငါလိုပနိုင်နေသောသူတို့တော့ငါတို့ရန်သူဘက်မှနေသောသူတို့လုံးမေးတော့ထို့သူကထို့သောမဟုတ်သာရတ်ဖျားကြီးဘိုးချီကိုအောင်ဆိုးသောဘုံမူဖြစ်ဖြစ်ယခုငါလာသည်ဟုဆို၏ငါဘုသူဘာမှမဟုတ်ဘူးလေငါဖျားဘက်ကငါဖျားရဲ့ဘုံမူဖြစ်တယ်ယောရှုသည်လည်းမြေပေါ်မှာပြတ်ဝလိရဲ့ကိုရောသည်ဂျွန်ကိုရောဂျွန်အားအဘယ်သောမိန်တော်မူမည်နည်းကိုမေးလျှောက်တော့သာရတ်ဖျားကြီး ပုတ်ချီကိုအုတ်ဆိုးသောဘုံမူကအတင်းချီနေအောင်ချလို့တင်းတင်းသောအရက်ကမြေမြတ်ဖြစ်တယ်လို့ဆိုသေးတယ်ယောရှုကပြိ။ဘာရက်လာလဲ။မြေအတွက်လာတာ။ဒါတော့တချင်ကကျွန်တော်ဝင့ဘူးလေ။မြေဆိုတာဘာလို့ဂျီမြေကိုဖနှက်ချွက်လဲဆိုတော့သူကအမြဲတမ်းဂျူဒ်ထရက်ဒီရှင်းပါရိုးရာအရသူတို့ကိုပိုင်တဲ့မြေကိုပြန်ယူဖို့ဘာလို့လဲဆိုတော့အမြဲနဲ့ဖနှက်လဲရတယ်။ဦးဖေကဘာလို့လဲဆိုတော့ဖနှက်ချွက်ဘာလို့လဲငါမြေပြန်ပေးတော့မယ်။ဒါလေလူရ။ငါမကြခင်မြေပြန်ပေးတော့။ အိုဖြားဘာပြန်ပြေးတော့မလဲဒီလာရှေ့ညီကိုမောင်းလောက်ဘာပြန်ပြေးတော့မသားညီပြန်ပြေးတော့မခါထားရပါယဖြားညီအဲ့တော့မလာအောင်ကျွန်တော်တို့က spirit wave နဲ့လောလာခဲ့ရမယ်ဖဏတ်ချိုးရတော့ဟာလေလုယဘာလို့ဆိုတော့ငါညီပြန်ပြေးတော့အဲ့လာတွေးတဲ့ဘုံမူကဘာတူလဲအဲ့ဒီဘုံမူကဣတရီလာလူမျိုးတွေကိုနှစ်ပေါင်း၄၀လုံလုံတိုးတဲမှာလမ်းပြခဲ့တဲ့ကောင်းကင်တပန်ဖြစ်တယ်နှစ်၄၀အဲ့မအဲ့ကောင်းကင်တပန်ကအဲ့တောင်းတော့ကြောက်တော့ဘာနဲ့လာလဲဆိုတော့ နေမှာ మో တိုင် ਨੇ ညဆိုရင်မီးတိုင် ਨੇ ဟုတ်လားအဲကောင်းနေမှာ1 40လုံးလုံးညဆိုရင်မီးတိုင်နေဆိုရင် మో တိုင်ဒါပေမဲ့ယေရီခေါအနာလေးရောက်သွား哦အဝိပျောင်းသွားပြီဟာလေလုယဒီနေ့ဝိညာဉ်လောကကြီးအရောင်အဝိစားချိန်သွားပြီယုံကြည်သူတွေရတယ်ဘိတ်သိက်ခြင်းဝတ်လုံကိုချိန်လိုက်လို့လုပ်တယ်ဝိညာဉ်လောကမှာရှိတဲ့အင်ဂျယ်တွေတောင်မှမပါလောက်လိုက်ဘူးလေတို့တို့ဥပ္ပဒိကိုပြောင်းပလိုက်ပြီ သူတို့ပုံမှာတတ်စင်သားရဲလက်နက်တွေကိုချင်းပလိုက်ပြီကျွန်တော်တို့လေကျွန်တော်တို့ဟာကျွန်တော်တို့ရဲ့အသက်တာဟာယေရီခေါ့ကိုရောက်ရင်ယေရီခေါ့အလျောက်ကျွန်တော်တို့ရဲ့ဝိဆုံတွေကိုချင်းဖို့လို့လေအဲ့ဒါဘာဝိဆုံလဲဆိုတော့ဘိတ်သိက်ခြင်းဝိလုံတို့ယာတီနဲ့သူ့ဝိဆုံနဲ့လိုက်ဖက်အောင်ဝတ်တက်ရတယ်မဟုတ်ရင်ရိယာတီမှာချွေးပြန်နေနေပဲအင်းကြီးလက်ရှိတယ်ကျွန်တော်ဘာဖြစ်အောင်ဆိုတော့သူ့ယာတီနဲ့သူ့ရဲ့ဝိဆုံအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့နေ့ရက်ကာလမှာကျွန်တော်ဘာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဘိတ်သိက်ခြင်းသူ့ဂျေဆူးတွေဟာလေဒီကာလနဲ့လိုက်ဖက်အောင် ကျွန်တော်တို့ကချိန်လာလို့လို့အပ်တယ်အမြဲတမ်းဒီအဝတ်ပဲတစ်ခါလာလဲဒီအဝတ်ပဲအရင်ကောင်လည်းဒီအဝတ်ပဲအဲ့လိုဖြစ်နေလို့မရဘူးကျွန်တော်တို့ကကြီးထွားလာလို့လို့အပ်တယ်ဒိတ်သိက်ချက်ဟာလည်းပြောင်းလဲလာဖို့အတွက်လို့အပ်တယ်အာမင်အရင်တော့ကတော့တာမန်ခရစ်ယာန်သတ္တရားနဲ့ကဲဒီကြီးရတဲ့ခရစ်ယာန်သတ္တရားဘာဖြစ်လာလဲဆိုတော့ဖခင်เจ้าမှန်မှန်တတ်ပြီမျက်မှောက်တော်ဆောင်ရွက်တဲ့ဘေးတလားခရစ်ယာန်ဖြစ်လာတယ်ဘေးတလားဘုရားကြီးရည်ခေါ်ခရစ်ယာန်ဖြစ်လာတယ်ရည်ခေါ်ကြတော့မျက်မှောက်တော်ရောက်တာမဟုတ်ဘူး เยดีคอร์ကိုရောက်တာเยดีคอร์ဆိုတာ the gift sentient power ကြီးဆိုတဲ့ကာလာအဲ့နေအောင်တင်ရုံးခံနိုင်ရမယ်ဒါအဲ့လောက်တိုက်နိုင်အဲ့လောက်တွန်းနိုင်နိုင်ဆိုရင်တင်ရောတန်ကိုရောက်ပြီပဲ hallelujah ကျွန်တော်တိုင်းပြနေနေတယ်အခုဘုရားအဲ့လောက်တွန်းနိုင်ခိုင်းတယ်ဘယ်လိုသွားတော့မှာလဲဆိုမကြခင်ယော်တန်ကိုသွားတော့မယ်ကျွန်တော်ဘုရားဒီကာလာကြီးကိုတွန်းပစ်ခိုင်းတယ်မကြခင်မှာကျွန်တော်တို့ယော်တန်ကိုလာတော့မယ် hallelujah ဒါကြောင့်ဝိညာဉ်လောကမှာတော့မှအင်ဂျီကြီးပြောင်းနေပြီဆိုရင်ကျွန်တော်တို့ယုံကြည်သူတွေရတယ်ဝိစားပြောင်းပြစ်ဖို့လိုအပ်တယ် Hallelujah ။တဏှာလေးမှာဖတ်ပြကြအောင်ဆုံးတဲ့ရောက်ဓမ္မရအောင်ပြဌမဆုံးခန်းကြီးနှစ်ခန်းကြီးနဲ့အခန်းငယ်၁၈တူငယ်ရှမွေလသည်ပိတ်တင်တိုင်းကိုဝတ်စည်းလျက်သာရာဖျားရှိ၌အမှုတော်ကိုဆောင်ရွက်လေ၏။နှစ်စဉ်ပြုသောယစ်ပူဇော်ခြင်းကသူ၏မိဘသည်ရောက်လာသောအခါအမိသည်တနစ်မပြက်တားဖို့အင်ဂျီကိုချုပ်ပြီးဆောင်ရွက်တတ်၏။ဘာလို့ချုပ်လာလဲမိဘကအင်ဂျီကိုချုပ်လာပြီ။သူသားက မနစ်ကတေ sa, ာ့ဒီအင်ဂျင်န so, e ဲ ay, a, ya, ay, ့တော်ပေမဲ့နောက်နှစ်တမဒီအင်ဂျင်နဲ့မတော်ဘူးဆိုတာသူမိပါတဲ့။ကြောင့်ဖျားသခင်ရနဲ့တင့်စီကိုလေဒီနေ့မနစ်ကဝစ်လုံနဲ့တင်းနဲ့မတော်တော့လို့ဆိုတာသူသိတယ်။အခုဒီ2027မှာဗျာဝစ်လုံအစ်စ်ကိုယူလာပေးတယ်။ဒါကြောင့်လည်းတင်ရဘာဖြစ်လဲဆိုတော့တိုက်ပွဲအစ်စ်တွေကိုရှင်းဆိုင်ရတယ်။ experience အစ်စ်တွေကိုရှင်းဆိုင်ရ။အဲ့အစိတ်တည်းမကြဘူးဘာလို့လဲဆိုတော့အဲ့ဒါကတင့်အတွက်ကောင်းတယ်လို့ဆိုတော့တင်းပိသိမ့်တက်လာပြီ။တင့်ပေါ်မှာဖျားရဘိသိမ့်ချန်ဒိုးပွားလိုက်။ဗျာဝစ်လုံအစ်စ်ကိုတဲလာပေးပြီဒီကာလမှာ။ဒါကြောင့်နောက်ဆိုရင်ဓာတ်ရီအားလုံးက AC ပဲဖြစ်သွားတော့ ပြရပါလို့လဲဆိုတော့နှစ်ပြောင်းတာနဲ့ဝလုံးစစ်ကိုယူလာပြီဒီနှစ်မှာလည်း2021ရဲ့အင်္ဂီကိုဝစ်စင်ရအောင်တန်ရှင်းတော်ဝိညာဉ်တော်ရဲ့ဗိတ်သိက်ချေဝလုံးကိုဝစ်စင်ရအောင်အရောက်တိုင်းကြောက်အလီယာရှိမှာအီလီရှေတောင်းသလိုပဲအလီယာကအီလီရှေရအလီယာနောက်ကိုတကောက်တောက်လိုက်ခဲ့တယ်ခကြီးစံတစ်ခုပြီးတစ်ခုလောက်လိုက်ခဲ့တယ်အဲ့ဒီခကြီးစံလေးနေရအောင်လဲပြီးလဲပြီးတော့နောက်ဆုံးနေရလဲရော ဖောက်တောင်းလေးဆိုအဲ့ဒီဝှက်လုံတောင်းတယ်ကျွန်တော်အဲ့ဒီဝှက်လုံဝှေ့ကျင်တယ်ကျွန်တော်ကိုကိုရောဝိညာဉ်နှဆပြေးပါိဖိတ်တိတ်ပြေးပါဒါကြောင့်ဘုရားထာဝရဘုရားကြီးကြောင်းမဖွေတော့နောက်ဆုံးသောကာလမှာအီလီယာရဲ့ဝိညာဉ်もလှုပ်မြဲဆိုတဲ့အခါမှာ praying mental suit down နဲ့ဝှက်လုံဖြစ်တယ်ဝိညာဉ်တိုက်ပွဲဝှက်လုံဖြစ်တယ်ဘုရားကအဲ့ဒါကိုဒီမှာရှင်ကြီးကိုမောင်တို့မှာတယောက်ချင်းစီတိုင်းပုံမှာတယောက်ပါစေလို့ကျွန်တော်ဒီနေ့မှာဆုတောင်းပါတယ်